မှာယောက်ျားမင်းမရိုးနေတာနဲ့တော့ကဉာဏ်ထက်မြတ်တဲ့မင်းမကဉာဏ်တိုးတယ်ဒီလိုမျိုးကိုဆောရချက်ပြပါဒီလိုမျိုးဆောရချက်ပြတော့ကဉာဏ်ထက်တဲ့မင်းမကဉာဏ်တိုးတယ်ဒီချက်ပြဒါပဲဒီဆက်ဆိုင်တယ်မင်းမဖြစ်ချင်တဲ့ဆန္ဒမဆန့်လို့မင်းမဖြစ်လာယောက်ျားကယောက်ျားဖြစ်ချင်တဲ့ဆန္ဒမဆန့်လို့ယောက်ျားဖြစ်လာအဲ့ဒါကဆန္ဒကဖြစ်တယ်ညာကဒါဘာမှမဆိုင်ညာကဆက်မဆက်ဆိုတာကတော့ကိုပြုတဲ့နဘောပြုခဲ့တဲ့သာမန်ညာနဲ့ရှင်ပြီးသူပဲတန်းခဲ့ညာဖြစ်တာညာနဲ့မရှင်ပြီးသူပဲတန်းခဲ့မှုရှိခဲ့ညာမဖြစ်တာအဲ့ဒါယောက်ျားမဖြစ်စမှာငါဆန္ဒရဖြစ်စေတယ်ဉာဏ်ကောင်းကနောက်ဘဝကဒီကောင်းမှုဒုမှုကောင်းမှုမှာဉာဏ်နဲ့ရှင်ပြီးလူမှုဉာဏ်နဲ့မရှင်မဲတဲ့လူမှုဒီမှာကြွားစားပြီးကြလာနေတာဖြစ်နေတော့ဉာဏ်ကောင်းမကောင်းတော့ဖြင့်တခြားစီမမရဲ့သက်ဖြစ်တာကတော့ကိုယ်ဆန္ဒတိုင်းကိုဖြစ်တယ်ဉာဏ်ကောင်းမကောင်းကတော့နောက်ဘဝလူမှုမှာဉာဏ်နဲ့ရှင်လည်းမရှင်ဘူးမရှင်ဉာဏ်မကောင်းတာရှင်ဉာဏ်ကောင်းတာပဲဆိုတော့ယောက်ျားမင်းမနဲ့ဉာဏ်နဲ့ဟာတခြားလူလို့မှတ်ထားတယ်ယောက်ျားမဉာဏ်ကောင်းတယ်ဒီလိုမျိုးနဲ့မင်းမနဲ့ဉာဏ်ချင်းတယ်ဒီလိုမျိုးပါနဲ့ယောက်ျားဖြစ်ခြင်းမဖြစ်စေနောက်ဘဝအကြောင်းတိုင်းဒီဘဝဆရာကနာကောင်းနဲ့တွေ့တဲ့အကြောင်းတိုင်းဒါကလည်းလေရင်ဒရာနာဖြစ်ပါတယ်လို့မှတ်ထားတော့ငေါယောက်ျားနဲ့မင်းမဆိုရင်ဉာဏ်နဲ့တော့ဘာမှမရှိပါလားအမှုရဟန္တာနဲ့ထူးနေပါလားမှတ်ထားတာအဲ့ဒါဒါကမှလာတာဘုရားဆိုလို့ရှိရင်အဲ့ဒါလေးကလာတယ်မှာအဲ့ဒါလေးကဘယ်လိုလာတာလဲမလို့မေးတယ်ဆိုတယ်။ဉာဏ်တော်ကြီးကြီးပတ်တာကဌာနတို့ကငါတန်တုံးလာပညာသက္ကကပေါ်ပြီးလို့ရှိအဲ့ဒီတော့ဒုံးကြီးရဲ့စိတ်တန်ကြီးသုမနာဤဉာဏ်မှမြဝတ္တနာနာသမရမောတ္တတော်အခုဆရာမပြရတယ်ဆိုဘုဒ္ဓမှန်ကိုပြည့်ဉာဏ်ရဖို့ရတာနဲ့အဓိကထားပါဆရာမဟောတဲ့မြတ်ဆုံးမရတဲ့တရားခန္ဓာဉာဏ်ရဲ့ဝိရိကရာဘုဒ္ဓမှန်ကိုပြည့်တဲ့ပုဂ္ဂိုလ်ကရတာပဲဘုဒ္ဓမှန်ကမပြည့်တဲ့ဘဝရဲ့ဆက်ရှိမင်းမဖြစ်စေဘုဒ္ဓမှန်ကမပြည့်ရင်မရတာပဲဆိုအဲ့ဒါဘုဒ္ဓမှန်ကဆရာမကပြောဘုဒ္ဓမှန်ကတရားကဖြစ်စေဓမ္မကဖြစ်စေသိတာပေါ်မှာကမဉ္ဇဉ်ပညာရကြောင်းမရကြောင်းဆိုတာထူးခြားတယ်လို့မှတ်ထားမဉ္ဇဉ်ပညာကံမနစဘူးဆိုတာမှတ်ထားကံနဲ့တတ်တယ်ပြောင်းတယ်လို့တဲ့ဉာဏ်ကတော့ဆရာမကောင်းစီမှာမြင်ရမှဉာဏ်ရမယ်ကံကတော့ပြုလို့ရှိရင်ကံနဲ့ဖြစ်တာပဲဉာဏ်ကတော့ဆရာမကိုညီကျင်းတဲ့တော့ဘယ်မှမရဘူးဆိုတာမှတ်ထားသတ္တဝိပ္ပတံဒေဝသတ္တဝရိအနံဆိုတဲ့အခါကျတော့ရှင်ပရဝေနဲ့ဗမ္မာကလည်းဉာဏ်ကရမယ်ဆိုလို့ရှိရင်ဟောကံနဲ့တခြားယူပါလားကံကတော့ပရဝေနဲ့ပေါင်းလို့ဖြစ်ရင်ပေါင်းလို့ဖြစ်စေသမဘောရကံအကြောင်းကောင်းအောင်လုပ်ဆိုလို့ရှိရင်ချမ်းသာရင်ချမ်းသာတာပဲဒါဖြင့်သမ္မာကျိုးသုံးပေးတာကံနဲ့ဆက်တယ်နောက်ဘရမရတာဉာဏ်နဲ့ဆက်တယ်ဒီလိုဆက်တာဒီကဆန္ဒမှုကျိုးသုံးမပေးတာကံနဲ့ဆက်တယ်ဒီကမနှံပုံနဲ့ရမှုမရမှုကဉာဏ်နဲ့ဆက်တယ်ဟေးအောင်မြတ်မှတ်ထားပါကံနဲ့ဆက်တယ်ဒီကဆန္ဒမှုကျမ်းမာမှုမှာကကံနဲ့ဆက်ပါတယ်ကံကြောင့်မဖြစ်ကြတာပါပဲဒီကမနှံပုံနဲ့ရမှုမရမှုကြားရတဲ့အခါကျတော့ရှင်ဉာဏ်နဲ့ဆက်ရမယ်လို့မှတ်ရမယ်ဝိတ္တခါရောက်ကြပြီကံနဲ့အသေးဝိတ္တခါကစတောင်းတယ်သူစတောင်းတယ်အသေးတော့အသေးကံနဲ့လာဆက်ပြီးဉာဏ်နဲ့မဆက်လို့ဘောမှဖြစ်တယ်ဝိတ္တခါစတောင်းတယ်သူစတောင်းတယ်ငါဘာနဲ့ကသူတစ်သေးတော့မဟုတ်လားဘုံနာတစ်သေးဘုံနာအဲ့ဒါကိုဒုက္ခကိုပြည့်မှုမကျုံနိဗ္ဗာန်ရောက်မှုမရမှုကဓမ္မဘာနဲ့ဆက်ကြတော့ဉာဏ်နဲ့ဆက်တယ်လို့ပြောချင်မှတ်တယ်ဒါကြောင့်ဆိုလို့ရံရရနဲ့ဆက်ပြီးကြတာမင်းများဆိုလည်းဉာဏ်လို့ကိုပြောလိုက်နားမလဲလို့ဆိုရင်မောင်မြတ်မရဘူးမှာဘယ်လိုကြောင်းကြိုက်နေနောက်မှလည်းသမီးတို့ပြေကြတာနေညဆိုလည်းဉာဏ်နဲ့ဆက်တာကိုနားထောင်လို့ဉာဏ်နဲ့ဆက်တာနားလည်လို့ရှိရင်သမဉ္ဇဉ်ပညာရနိုင်တယ်ပဲရှိရတာကံနဲ့ဆက်တယ်နိဗ္ဗာန်ဉာဏ်နဲ့ဆက်တယ်မှတ်ထားလိုက်
Tiga mana saja. Mereka dah langkah jalan. Rencana mana tujuh berlalu mereka. Tujuh. Yang kamu juga bukan. Yang kamu tidak bergaya bukan. Yang macam tidak bergaya bukan. Kalau rencana ada macam mana? Kamu dah bermalah rumah baru tu berjaya. Jika ada semua. Ini rumah baru. Nilai sama lucu beri nilai baru tu dengan baca jari. Kalau ada kerja mana juga sama le seperti itu. Wah, sama. Kalau mana ada lalu malam itu. Orang kalau yang masih umur baru sih balik. Orang masih balik. Kalau ada jangan mana yang ini. Jaga motor atau mayara. Mana ada lalu ada yang mampu. Itu ada. Rencana sama ada apa ni kan sebenarnya ya, saya lagi balik ya ni mana. Rencana ada rumah yang ini. Mana sebenarnya ni lah ni. Kami minta tersirat lemah lagi ni. Yang tinggal ni. Semua sampai lagi sudah sama nama kita yang ni lah ni. Ni kan sebenarnya ni yang itu. Tidak belajar. Kerja. Betul mana yang ada di dalam. Mana benda lagi ni. Macam mana serasa loyan itu. Yang ada loyan serasa kena ada yang pakai. Macam mana loyan yang loyan. Loyan itu serasa. Ini bahawa benda yang jangan itu kemari tu. Mana ada loyan apa bukan mana ada. Kemari tu kalau ye siapa. Kemari tu yang mana kalau ye siapa. Yang ini apa yang tengah bola itu yang lepas mana lalu yang apa buat, yang mana juga, bukan dulu itu mana yang di mana juga, kalau yang mana juga ada yang juga, lepas mana lalu yang apa juga, kemarin ini yang sama lagi, lepas mana lalu itu, yang mana juga, itu mana yang juga, tapi yang apa itu mana juga. Sama ada, sama ada ni. Yang baik. Ada mana ada, dia ada. Mana ada, kita tu dia dia, kita orang ni kita tu orang kita ni ada. Kalau orang ni orang tu mana ada orang macam tu macam juga. Nampak ni kita jangan mami. Nama ni ada, kau sila berjalan mana ni ada. Yang boleh macam ada, yang sini ada. Anda jangan turu banyak, yang berana, yang sekarang, orang, kemarin sekarang, sekarang, sekarang mana saya. Kemarin sekarang di, kemarin saya tu ada yang kemarin, kamu yang Malaysia, kemarin ya, langsung apa? Mana orang itu dekat dengan ini je. Kalau dekat dengan buat itu, kemarin kan. Mana dekat dengan ini sudah. Ada sana ada sudah ada siapa. Sana jadi. Sana ada, sana ada. Lalu ini aja, maka. Ibu, kuamu, temu. Ibu, kuamu, temu. Mana sudah? Ini bukan bukan. Ayu juga. Ini juga nak kamu sih Malaysia namanya. Kamu juga nak kamu logo mara seperti kamu logo mara seperti namanya. Kamu mana ada solusi? Saya yang mana ada solusi? Mana yang namanya? Logo mana ada solusi? Mana yang ada? Saya jangan marah, aman ini juga boleh. Kalau dia ni saya yang juga ni, mana yang sama ada. Macam silang jangan, lang dia dia campur ada. Itu sangat, mana jawab ni selesai, siapa? Silang ada yang selesai ni dia. Nadang ada yang selesai ni dia. Nadang ada yang selesai saya yang dia. Kalau jangan mana yang
ဘာမှသက်သက်ရှင်မလို့တော့ဓမ္မလေးလည်းမှန်တယ်တို့ဒီလိုနိဗ္ဗာန်အမှန်ကိုပြောရမယ်ဆိုလို့ရှိရင်သိမှုကိုသိထားရမယ်ဒါကမှဘောင်းကိုဒုတိယထားရမယ်ဒီတော့မှတော်မှုဆိုတော့တတိယဒုတိယဆက်တိုင်းတတိယတော်မှုဖြစ်တယ်လို့ဆိုတော့မှတ်ထားအခုဒီမှုကိုသိရထားရမယ်ဆိုလို့ရှိရင်အနာဂတ်မှာသင်္ကြန်ရတာရုပ်မှတ်ထားသင်္ကြန်လို့ရလေးကျင်ရှိတာဘာပေါ်ကြလေးကျင်ချိန်လို့ကိုမရတဲ့သိချင်းကိုခန္ဓာထဲမှာလည်းပေါ်တော့ပေါ်ရဲ့ဒါကြောင့်ဆိုင်နေခြင်းပြောခြင်းခံစားခြင်းမှတ်ခြင်းတိုက်တွန်းခြင်းသိခြင်းဆိုတဲ့နာမခန္ဓာလေးပါးလည်းရှိတာသူကချင်းပြောလို့မရဘူးအဲဒီချင်းပြောလို့မရတာကလေးမှတ်ထားတယ်ချင်းပြောလို့ရတာကတစ်ရုပ်ပြောရတယ်ချင်းပြောရင်ဘယ်လိုလဲချင်းပြောလို့ရှိရင်ရတယ်နန္တရားကချင်းပြောလို့မရဘူးခန္ဓာနဲ့လည်းရှိတယ်ဇံတိုက်ဆိုင်ပေါ်လာတာဇံတိုက်ဆိုင်ပေါ်လာတာချင်းပြောလို့ရတာကခေါ်ရမယ်ချင်းပြောလို့မရတာနဲ့ရှိနေတာကခေါ်ရမယ်အဲ့ဒါနာလို့ကိုဘယ်မှာချင်းပြောလို့ရလို့ဆိုရင်ဩဒါလုံးဝဘလောက်ဆိုတာဒီရုပ်ကိုတော့မှတ်ထားတယ်လည်းမျိုးထည့်ခြင်းနဲ့ရတာပဲအသားလေးထည့်ခြင်းနဲ့ရအရေးလေးထည့်ခြင်းနဲ့ရကျဲလေးထည့်ခြင်းနဲ့ရဒီလိုမျိုးတွေထည့်ခြင်းနဲ့ရချင်းပြောလို့ရတာဒီရုပ်ကိုမှတ်ထားတယ်ချင်းပြောလို့မရတဲ့ခန္ဓာကိုယ်ကဆက်နေတမျိုးပေါ်လာတာလေပြောရခြင်းချင်းရတဲ့အရေးတွေကဘာမှမရှိဘူးဘယ်မှာတည်းကြည့်လို့ချင်းမဖြစ်ဘူးချင်းပြောလို့မရတာကိုပါခေါ်ကြမှာနာမခေါ်ကြအဲ့ဒါခန္ဓာကိုယ်မှာဘာသာရင်ရှိကြလဲတဲ့မဲထုတ်လို့ချင်းပြောလို့ရတဲ့ရုပ်ပဲချင်းပြောလို့မရတဲ့နိုင်ဒါလည်းရှိတယ်လို့သိလို့သိမှုအကျိုးသိတယ်ချင်းပြောလို့ရတာချင်းပြောလို့မရတာဒါနဲ့ကိုယ်ရင်သိထားရမယ်ခဏရထားဘဝမချင်းချင်းပြောလို့ရတာရုပ်ချင်းပြောလို့မရတာနာနဲ့မှတ်ထားတာဒါသိမှုလို့မှဒီလိုသိထားတာသင်္ကြန်မရတာလေးတွေပေါ်လာတော့ကြက်တော့ကြတော့အမှန်မှန်ဖြစ်ပြီးပြတာပဲသင်္ကြန်လေးတွေဆိုတဲ့ပုဂ္ဂိုလ်ကိုအေးကိုလို့ကိုဒါရရတော့ဆင်းပေါ်လာလဲသိတာပြတ်တာလည်းသိတာပဲသင်္ကြန်လေးရတာကဖြစ်ပြီးပြတ်တာလည်းရှိတာပဲသင်္ကြန်မရတာကဆင်းဖြစ်တယ်ကြက်ဖြစ်တယ်လို့သင်္ကြန်လို့တော့ဗရင်းမရဘူးအဲ့ဒီလိုဆိုတော့ဒီလိုဒီကလာထားတော့သင်္ကြန်ရတဲ့ဘုရားတော်မှာတခါတလေကောင်းဆောင်တာဝေဒနာကောင်းဆောင်တဲ့ခါကြီးတယ်၊ပညာကောင်းဆောင်တဲ့ခါကြီးတယ်၊စေနာကောင်းဆောင်တဲ့ခါကြီးတယ်၊စိတ်ကောင်းဆောင်တဲ့ခါကြီးတယ်။ကောင်းဆောင်တဲ့မျိုးစုနေတယ်။အဲ့ဒါကောင်းဆောင်တဲ့မျိုးကမရှိရမှာပဲ။ကောင်းဆောင်မျိုးလို့ဆိုရင်သင်္ကြန်ရဲ့မရတဲ့လေးခုကဒီလိုနဲ့သွားမှာ။ကောင်းဆောင်တဲ့တဲ့ဆိုရင်နောက်တော့ဒီကကုန်တဲ့တယ်လို့မှတ်ထားလိုက်ပြီးတယ်။သင်္ကြန်ရတဲ့ဘုရားတော်မှာလည်းထို့တူပဲကောင်းဆောင်တစ်ခုသူဆိုရတူရုပ်ပြန်နဲ့ပြမယ်။လေးရုပ်လည်းပြမယ်။လှုပ်ရုပ်လည်းပြမယ်။ဒါလည်းပဲသုတ်ကြီးနေတယ်ဆိုလို့ပဲလှုပ်ရုပ်ပြတာပဲဆိုရင်သူလည်းသူကသက်ဖို့ဖြစ်တဲ့နဲ့ရောပြတယ်။အဲ့ဒါကြောင့်ဒီလိုလိုလိုကြတာမျိုးလို့ဆိုရင်သင်္ကြန်ရတာကရုပ်သင်္ကြန်ရတာကနာမ်လို့ဒီလိုတော့မှန်ကန်ဆိုတော့သိသိရှိရမယ်။ဒါမျိုးကလည်းဝိမှုကမှာပြင်အနန္တနံပေါ်လာနံပေါ်ရလို့ရုပ်ပေါ်လာရုပ်ပေါ်လာလို့သိကိုယ်ဉာဏ်တဲ့ညာတဲ့ရှိရရှိရကြီးပဲထက်တာကိုကြည့်တယ်လောကီမှာပြောင်းတယ်ဆိုလို့ရှိရင်ဟင်းရုံချက်တယ်မှားရမယ်ဟင်းရုံချက်တဲ့ကဘုံဉာဏ်ပြောချက်ပုံကျမ်းနဲ့ရေသာရှိတဲ့ကံရှိတဲ့အစုံမပါတာပဲဒါတော့နာမည်ပြောတဲ့ခါကျတော့ဟင်းရုံတစ်ခုထဲမှာတစ်ခုစားပြတ်နေတယ်စားလို့ရှိရမယ်စားကြရလို့ဆိုရင်ငါမတ်တယ်မှာပဲခဏမှအရာတွေကကုံဝန်းနေတော့ဆိုတာပဲဆိုတော့တခုပဲပေါ်ပြီးတခုပဲပြတ်သွားတယ်လို့ဒီလိုနေတာနဲ့ငါပေါ်လာလို့ဆိုရင်ဇန်နဝါရီကုန်တက်ပြတာအငန်းနဲ့ရောပေါ်ပြီးအငန်းနဲ့ရောပြီးတက်ကြတာလို့ပြတ်ကြတာလို့မှတ်ထားရှင်းတယ်အဲ့ဒီလိုလိုမှတခုပေါ်နေတခုပေါ်လို့ရှိရင်ဒီနဲ့ဖြစ်တဲ့ကုန်တက်တယ်လို့မှတ်ထားလိုက်အဲ့ဒီလိုရုပ်ပေါ်ရုံမှန်းပြီးနာမ်ပေါ်မှန်းပြီးအဲ့ဒီလိုပြုမှုအတိုင်း
သိမှုကိုတိုင်နိုင်ပြီလို့မှတ်လိုက်တာ။ကောင်းလို့ရတဲ့ရုပ်ပေါ်လဲခန္ဓာကိုယ်ထဲမှာရုပ်နဲ့နာမ်ရှိတယ်။ရုပ်ကိုပေါ်လာပြီးနာမ်ပေါ်လာပြီးသိမှုလို့ရှိနေလို့ရှိရင်တမန်ကအာရုံလေးလို့မှတ်ရမယ်။မနန္တကဘွားမှုလို့ဆိုတာလေ။မနန္တကဘွားမှုလို့ဆိုတာလေ။တောင်းမှုလို့ဆိုတာတော့ခဏမှကောင်းတယ်လို့မရရဘူး။ကောင်းဆောင်မှုတွေပြတ်တယ်ဆိုရင်ဖြစ်တယ်ဆိုတော့ပြတ်တယ်ဆိုတော့ပြတ်တယ်။ဘုံတယ်လို့ရတယ်ရုပ်ကလည်းဖြစ်တယ်ဆိုတော့ပြတ်တယ်ပြတ်တယ်ဆိုတော့ပြတ်တယ်။ဘုံမှာဖြစ်တယ်ဆိုတာမသိလို့ရှိရင်လုံးဝမမြင်လို့ကိုပြောရင်ပြတ်တယ်။လောကရုပ်ကိုပေါ်တာမြင်လို့ကိုပြောတယ်။လောကရုပ်ကိုပေါ်တာလည်းမလိုက်ဘူးပေါ်တာလည်းတခြားသူကဖြစ်တာပါ။ပေါ်တာလည်းဖြစ်တယ်ဆိုတော့လောကရုပ်ပေါ်တယ်။ဒါကိုစနေတဲ့ချိန်မှာလောကရုပ်ကိုသူကတည်းကဖြစ်တယ်။ကြားလိုက်လို့ရှိရင်ပရိဝတ်တွေလုံးပြတ်ပြီးကြလား။ဒါရတဲ့ကပြတ်ဆန်းတယ်။လောကကပြတ်ဆန်းတယ်။လောကဆိုရင်လောကဖြစ်တယ်လို့ဒီတိုင်းစိတ်ကြည်တယ်နဲ့စိတ်ကြည်တယ်နဲ့စိတ်ကြည်တယ်နဲ့လို့ယောဂကလည်းသိတယ်နန္ဒကလည်းသိတယ်ဒါကလည်းဒါလည်းအပြည့်များလို့ဆိုရင်ဒါပွားတယ်လို့ဆိုတာပဲဒီငါပြင်းနေဘာမှမဟုတ်ဒီငါပြင်းနေတယ်လို့မှတ်ထားလိုက်တာပေါ့အဲဒီဘာမှမဟုတ်ဒီငါပြင်းနေစိတ်ကြည်ကမှဒုတိယဆရာအကျိုးကားကိုရေးကြည့်ရင်းဆက်ဒုတိယဆရာဒီအကျိုးကားကိုညာရေးကြည့်ရင်းဆက်လို့မှတ်ထားတာအဲဒီရေးကြည့်ရင်းဆက်တာကြောင့်ဒီလိုပဲပြောတဲ့ယောဂကကြည့်လိုက်ကြတယ်ဆက်လက်ဖြစ်တဲ့ပြောလို့နံပါတ်ကကြည့်လိုက်ကြတယ်ဆက်လက်ဖြစ်တဲ့ပြောလို့တဲ့ဆိုတာဒီကိုတဏှာတော့တဏှာဉာဏ်ကြည့်အောင်လုပ်နေတယ်။တဏှာဉာဏ်ကြည့်အောင်လုပ်ပြီးကြတာတဏှာဉာဏ်ဝိလာရေဆိုလို့ရှိရင်ဒီမှာဘုရားစကားဝါရမစကားနဲ့ဖြင့်တော်တော်ဒီပတ်ဒီဝါရမစကားနဲ့တော်တော်ဒီပတ်လို့မှတ်ထား။ဝါရမစကားနဲ့ငါတို့ကတက်လာလို့မယ်ဆိုတာအောင်မရဘူး။ဘယ်လိုတက်လာမလဲမမေးတဲ့အခါကျတော့ဖြစ်တဲ့ကိုယ်လည်းမြင်နေပြတ်ကိုလည်းမြင်နေဘယ်လိုပြတ်တဲ့မလာပါဘူးလို့တက်တဲ့ကမျိုးပေါ်ပေါ်လာလို့မယ်။နောက်ကြတော့ဒါတော့မြင်နေပြီးတော့ဒါကိုပြောမှာ။ဉာဏ်ကြော်ရတာမှန်းကြော်ရတာဒါမှန်တာအောင်မလို့မှာ။ဉာဏ်ကြော်ရတာမှန်းကြော်ရတာဉာဏ်ကြော်ရတာမှန်းကြော်ရတာဒီလိုမှမဟုတ်ဘူးအောင်ဉာဏ်တက်လာတာ။နောင်ကြရဒီလိုကိုပြောပြီးကြတာမပြောတော့တာနဲ့ဉာဏ်တက်နေလို့ရဆိုရင်ကြံသွားပါလိမ့်မယ်။ဉာဏ်အဆန်းကြလိမ့်မယ်။ဉာဏ်အဆန်းကြလိမ့်မယ်။အဲဒါကြောင့်ဒီဉာဏ်ကိုအမဆန်းမုန်းတယ်စီရောက်တာတောင်မှမုန်းနေတယ်စီဆက်ဆက်ရှိတာဆိုတော့တိုက်တွန်းတယ်နဲ့မုန်းနေစိတ်ဆက်ရှိပြီးကြတာနေရာကနေပြီးကြတာမုန်းရတယ်မုန်းနေတယ်ကြည့်ရမယ်ထုံးစံတိုင်းကိုအခုလက်မှာရမှာပဲဆိုတော့ဉာဏ်လေးတက်ဆံတက်လာတယ်ဒါနဲ့လက်ကျမ်းမှာရမှာပဲဆိုတော့ဉာဏ်လေးတက်ဆံတက်လာတယ်ငါတော့ကြည့်ရမှာလဲဆိုပြီးကြတာသုံးပြန်ရတယ်ကြည့်နေတဲ့ဉာဏ်နဲ့တက်ဆံတက်လာတယ်ဥပ္ပခါသံဃာဥပ္ပခါနဲ့ဘယ်မှာတော့တဲ့ဘယ်လုံးကနာရကြည့်နေစိုက်တယ်ကြည့်နေလို့ရပြီးပြည့်ရတယ်ရတယ်ဘယ်လုံးလုံးနေတာလဲဒါလည်းကြည့်ပါနေတာဘယ်လိုကြည့်နေရနေဒီကာလမှာပြောတာကဆရာတော်ကြီးကဒီကောင်ကောင်ဘုရားကဒီကောင်ကောင်ကိုယ်ကမြင်တယ်ကိုယ်ကကြည့်ပြီးကာလမျိုးတော့ကိုယ်တော့ကိုကြည့်နေတာကလားဆိုတာဆက်လာတယ်ဒီမှာတော့ကြည့်ရမလို့ဘူးဘယ်လိုကြည့်လဲကိုယ်တော့ကိုကြည့်နေတာဆိုတော့ဒီလိုပေါ်လာတယ်ဒါကြောင့်လည်းဘုရားမှာကဆရာမတွေကဒုက္ခကဆင်းရဲတာဒုက္ခကမှန်တာဆင်းရဲတာမှန်ဆိုတာဆင်းရဲခြင်းမဟုတ်တော့ဘူးကိုယ်ကြည့်ရမှာတော့တွေ့ရင်တော့ကိုယ်ဉာဏ်တွေ့ပဲလို့ဆိုပြီးကြတာဒါလည်းဖြင့်ဉာဏ်နဲ့ဒါလိုအမှန်တုံးနဲ့နေတဲ့အခါကျတော့ဖြင့်ကောင်းကံနဲ့ဉာဏ်နဲ့သမာဓိဝိပဿနာတော့သမာကောင်းတော့ဓမ္မတရားဝိပဿနာတော့ရှိတယ်အမှန်ကန်ဖြစ်နေတဲ့ဉာဏ်နဲ့အမှန်ကန်ဉာဏ်လေးကိုဆက်ပြီးပေါ်လာတယ်လို့သုံးတဲ့ချက်အမှန်ကန်ဖြစ်နေတဲ့အမှန်ကန်ဖြစ်တာကိုအမှန်ကန်ဖြစ်နေတဲ့အတွက်အမှန်ကန်ဉာဏ်နဲ့ဉာဏ်တွေတက်ပြီးလာတာဒါပဲဉာဏ်အောင်လို့ဉာဏ်အထက်ကတက်သွားတယ်ဆ
Sabuda Buddha Dukkha Buddha Sabuda Kara Bunjara Sabara Mama Rara Hara Bunjara Sabuda Bunjara Mama Kumana Borama Suda Saya Bayari Musa Sabuda Bunjara Ma Buddha Sabuda Kaya Bunjara Sabuda Mama Another Dara Sabuda Bunjara Mama Namaru Every Sabuda Bunjara Mama Sabuda Bunjara Mama Sashi Sabuda Bunjara Mama Sabuda Bunjara Mama Suga Nyala Suga Ma Sandera Nasana Desi Tahare Second Suga Sabuda Bunjara Mama Sabuda Bunjara Sala Suga Sandera Desi Barando Desi Barando Desi Ochuka Kando Dara Kumaga Kunjasala Naga Bunja Dugara Gara Bagura Jara Rensura Suga Ma Sabuda Bunjara Mama Tila Sundari San Suga Ma Gara Tila Sabuda Bunjara Mama Tila Hari Tila Kajari Naga Desi Bara About that, Desi Ochuka Kani Havana Chukwa No, Sabuda Bunjara Mama Sura Satya Surama Sabuda Bunjara Mama Sura Kandaka Jatsa Madana Desi Ochuka Kan Desi Bara Desi Ochuka Kan Sura Bungu Sata Sabara Alana Jani Suga Nyani Jani Suga Mamuru Gara Solution Dukha le Dukha Nyanda Dukha Nyanda Dukha Nyora Nyanda Dukha Sabuda Bunjara Mama Nyora Chukwa Sabuda Bunjara Mama Chukwa Sura Hari Nyani Bini Suga Nyani Bini Dukara Sabuda Bunjara Mama Chukwa Sian Dagang Nyana Sabuda Bunjara Mama Bunjara Mama Sabuda Bunjara Bunjara Sangura Bunjara Sabuda Bunjara Mama Chukwa Nyora Desa Kodu Sabuda Bunjara Chukwa Bakoja Mari Nyora Desa Lara Kuna Nyora Desa Lara Suna Naga Desi Bara Desi Ochuka Kan Sura Dwari Chukwa Hari Mata Peshaita Suga Mata Peshaita Janata Bhana Bhanyana Kore Bhana Bhanyana Kore Na Guru Musuga Bhana Bhanyana Kore Dina Hana Chukwa Jara Kajara Yanagi Sura Mati Bhanyula Kone Bhanyula Lara Lua Sabuda Bunjara Chukwa Nyana Najara Kajara Bhanyula Kone Bhanyula Chukwa Jana Kua Bhanyula Sabuda Bunjara Mama Shira Sabuda Bunjara Mama Shira Sura Mega Nala Mata Yeah.
မြတ်သုံးပါးဆရာသမားတို့ယူသည်များတို့လည်းအမော၏အဲ့ဒီဆင်းရဲတွေအကုန်လုံးဟာမန္တရကြောကြရဘာကြောင့်ဖြစ်နေရတာလဲနာမတနာကံစေနာတို့နာကိန်းတို့မှာလည်းရသည်ဖြစ်၍ဒီကိမေတ္တာသာမူလေးကင်းတော်လည်းရှင်တော်ကျမ်းမာခြင်းချမ်းသာခြင်းအစရှိသောတော်မှာအသောပြိဋ္ဌာန်သာလည်းလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာပေါင်းမနေလာတော့ရပါစေ။ဒါရီဒုက္ခမရှိဘူးတရားကြရီမရဏသောကပရိဒုဒုက္ခတော့မဆင်းရဲမှရှိတော့ဘုလိုဘယ်တော့မှလည်းမပေါ်တော့ဘူး။အဲဒီကတိကိုငြိမ်းပြီးတာ။အဲဒီလိုတရားကတိကိုငြိမ်းပြီးတော့လည်းသဘာဝတိရောလာတယ်။ယုံနာဘာလို့ဖြစ်နေလဲ။သုံးနိဗ္ဗာန်။ချုပ်ဆုံးပြီးတော့ငြိမ်းသွားတဲ့ဘောနိဗ္ဗာန်ပဲအဲဒီနိဗ္ဗာန်ကိုပြောတော့ပထမတည်းတွေ့ရင်လည်းဒီနာကြီးနဲ့ကြီးသွားပါပဲဒါတော့ဆိုရင်ကိုပဲလေးပါပဲလို့ပြောတယ်ဒီနာငြိမ်းတဲ့ဒါကြီးရာယုံနာသင်္ခါရကြီးရာဖြစ်တဲ့နိဗ္ဗာန်တရားကိုပြမောတွေ့အောင်ပြောပြဘူးသာဓုယာတိဘာနဲ့ဘာနဲ့အားတဲ့ဆရာပါပဲ။ဘာလို့လဲဒီကူဘာကနေပြီးတော့အားလုံးဒီနိဗ္ဗာန်တရားတွေ့သလိုရှိရဲသဘောတရားတွေကြောင့်သိကြပါ။မဝရာမိဒဝရိသနမောတသဗ္ဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓေယယုဇာနာဂမဂဝရမသုဒ္ဓကိလေသာခါရင်ဆင်းရဲခါရင်ယုံနာခါသိတို့ကြီးရတဲ့နိဗ္ဗာန်ချမ်းသာများကိုသင်များစွာဆက်ရောက်မြတ်ပြုနေကြပါယေရှုတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး20ရက်5လ2005ခုနှစ်ည9နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါတရားတော်အမှတ်15အနန္တအနန္တ5ပါးကိုအာယုံပြု၍ညီညာဖြတ်ဘရောကြဉာဏ်
Yarana Dea Yarana Tanga Yarana Miba Siantamado Yotimia so Wishiko Buzo Unyo Manlayok Doja Do Buzon Dapanama Sirana Talanji Yawri Yado Jamilo Losia Dona Ado Maomati Miani Don Lake Bandolago Dokha Kati Choja Yabia Don Lake Bandolago The town Yakiri the Choya Jinga Don Lake Bandolago Mimi Yoku Atos of Chetori Batana Nyandi Lemian Zamenyan do Jisuji Ne Bando Nyemok Yulan Yadi Pisi Mulan Nebia the cock. Namo Tata Bhagavato Rato Tama Sambuddhata Namo Tata Bhagavato Rato Tama Sambuddhata Namo Tata Bhagavato Rato Tama Sambuddhata Tia Nade Tia Atuk Tia Lila Soda Vivi Kana Mashide Tia Adinian Tatabulo no Shide Tia Soda Aune Dwana Time Ola de Kananga with Yorano Nyada Sama Ane Dwara, Pore Kananga go, Pipi Lumabana. A legion Ponce Lise, you may have ball. A legion Ponce Lise, so that pay me a way missing a Niene, Chile in a thousand with a doubt Jorabo. As a Piena Aungi, Jana. The Bremen Aundro, Aune Dwada, Ayon, you Bayon, Dayon, Ganda, Yadon, for them to my own bono. Dwara, Miss Gina, Gina Conti, Leaji, Puji, Menoji, Bo. Shaya Winnie. Nah, Gisi, a diamond table. Jadi say, my boy. Eddie, a download Jade, sickly, did sickly. Yung na ku mateke. Deshi mani de lo. Le nyonyan ja chin a teke la. Na ku tai do le phwa kane paw la de no. Jia di se. A kaung te hu ke la. Pong ban dan ne ba la. Chin ji de yu da shi de ne da shi de. Di di shi de ni di shi de chin lo ya la. Chin lo ma ya nya thabo ani ne ti de sai le ma thin sha la. Taya animata Conte Moguno Tanyin Sebo Chia Sebo Tam Jisuk Banisa Yorma Animatinza Bawi Mobula The boy in a plot is Shalen, no? The Winyan de Kiadilo Chekela Mafia to let that Chede Wirana Tenya Siranama Pala A dan look and Lula with it. Nella with it. Jamala with it. A dan look meta, Luna, Jamala Tenya. Kanzano says, Sora Meta, Tunga La Sirena. Wirana Tenya Sirena, don't who bound Namik and Aleva Medina. He leva Pizo, my child is a cheta, no? Lunet Yamala Namik Kanaleva. Namik Kanaleva, two Lulu Chidana, a Jiang Yao Judia Bola. A Jiang Shajid thought that Gina at time more. Namik Kanaleva, a Jiang Shadow thought that Gia Yukiamiabula. A Danga Yukiamiana. Oh, that young no Kubo, no? Namik Kanaleva, Jiang Shadow, young no Kumiana. You know who a young Shajiro can say Uru Ahara. Can you pit day, Uru Yom Chide, you say your pit day, you give or no? Name can I live a John Shajiro, young who a John Shajiro can say Uru Ahara, Momula. Either a Julia Dipom Lobula, a Tionia Dipom Lobula,
အကျိုးရည်တည်တော့လူစိတ်ဒီထိနဲ့စိတ်ဒီမကြုတ်ဘူးလားအကြောင်းတရားတည်တော့မြမကြီးလေးကဖန်ဆင်းနေထာဝရအစဖန်ဆင်းတဲ့ပိဿုံးနဲ့ဖန်ဆင်းတဲ့ယုံမလားဝေစီကိစ္စမချုပ်လားအဲနာမည်ခန္ဓာလေးပါနဲ့ယူပဲခန္ဓာပေါင်းကြားဆဲလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးမြမလားခန္ဓာ၅ပါးခန္ဓာ၅ပါးလို့အမှန်သိရင်ဤခန္ဓာ၅ပါးတရားအပေါ်မှာလူနဲ့ဇမသက်တော်လို့အမှန်မှားအတိမှားအယူဆမှားတယ်မပြောက်လားအမှန်သိတော့အမှားပြောက်တယ်နော်အမှားကြောင့်သက်္ကာတိတိမပြောက်ဘူးသက်္ကာတိတိပြုတ်ပြီကြားလိုက်စဉ်းစားပါမကောင်းလားဒါကြောင့်အမှန်သိတော့အမှားပြောက်တယ်နော်ဒါသက်္ကာတိတိပြုတ်ဖို့အရေးကြီးတာကိုကွယ်စဉ်းစားပါမကောင်းလားအဲ့ဒါသက်္ကာတိသောတာပန်ဖြစ်တာပေါ့သောတာပန်ဖြစ်ချမ်းသာစိတ်ကိုရပြီဘယ်လောက်ဒီချမ်းသာလဲစီစစ်ဖို့မကောင်းလားအမေရိကန်တိုက်ပြည်တပြည်လုံးမှာရှိတဲ့ရှင်ဝကြောက်တမ်းပထမဆိုင်းစပန်းတပြည်လုံးရှိတဲ့ပစ္စည်းနဲ့ဓမစ်ပေါ်ရတဲ့အသိဉာဏ်နဲ့လှည့်နေပါတပြည်လုံးရှိတဲ့ပစ္စည်းမအိုအောင်တတ်နေရတာမနာအောင်တတ်နေရတာမသိအောင်တတ်နေရတာအိုနာတယ်မလွယ်ဘူးနော်အပေကစိတ်ချပါမလားဓမစ်ပေါ်ရတဲ့အသိဉာဏ်ကအပေကလွတ်ရမနေလိုက်ဘယ်တော့မှအားရကြကောင်းလဲနော်အဲ့လိုစိတ်သိဖို့မကောင်းလားဒါမှမဟုတ်သေကတိတိပြုတ်ဖို့အရေးကြီးတယ်ကွကြားလားစဉ်းစားနော်သေကတိတိမှာပြုတ်ဖလောက်ပြီးနှစ်နာတယ်လို့မကြားဘူးဓမ္မံအာတကမင်းကြီးတို့ဥရိဒီဝမိဖျားကြီးကုသိုလ်ပြုတဲ့ကမိဖျားကုသိုလ်ပြုတဲ့ကမင်းကြီးကသဘောတူတယ်မင်းကြီးကုသိုလ်ကမိဖျားကသဘောတူတယ်နှစ်ကိုယ်တစ်စိတ်အကန့်အကွက်မရှိဘူးပဲနော်အဲ့တနေ့တနေ့မိဖုရားကြီးမကြမ်းမှမဖြစ်ပြီးတော့မှသိဆုံးသွားတာပေါ့ကံတော်ကုံနဲ့ရဆိုင်နေလို့ပြောဘူးလားတဘောကလည်းကောင်းစေနာတရာတရားလည်းထိရုပ်စင်းကလည်းချောမင်းကြီးကရုပ်ကလေးကိုနှမျောလို့တရားရည်စင်ထားတယ်ကြားတတိယတဲ့အခါမကြည့်ဖက်မနေနိုင်ဘူးနော်ကြည့်တဲ့အခါရှေးအောင်တောင်းပြကိုတွေးလို့မငိုဖက်မနေနိုင်ဘူးကြားသူတို့ကိုယ်ဝရရေတိကြီးကဟိမနမှာသွားတရားအထုတ်တာပေါ့ရေတိကြီးရဲ့တခါကအောင်ပြုတ်တဲ့အခါအာတကမင်းကြီးငိုတာကိုမြင်လေဩအာတကမင်းကြီးပိရိဝမိတောက်နေပြီငါရေတိကဲမှတော်တော့မယ်ဇန်นี่ကြွလာခဲ့တယ်ကြားရလားနဲတော်ရောက်တော့အာတကမင်းကြီးနဲ့ရင်ဆိုင်သွားတွေ့တာပေါ့အသိမင်းကြီးနေကောင်းရဲ့လားကောင်းပါလေဗျာကောင်းတယ်လို့လည်းပြောနေတာအသိကိုကြည့်ရမြင့်နေမြုပ်ခွက်ပေါ့ဘလို့တွေဖြစ်တာလဲဗျာဘယ်လိုလဲဖြစ်တာလဲသိမင်းကြီးမမေ့ရဘူးလားအရှင်ဘုရားဘယ်နေ့ဘယ်ရက်ကကြွသွားပြီးဒီနော်ဥရီတွေမိဖုရားကြီးကဲလို့ကိုလိုနဲ့ကဆန်သွားပြီသူ့ရုပ်ကလက်ကိုနှမျောလို့ပြရည်စိတ်ထားတယ်ကြည့်တဲ့ကမငိုဖဲမနေနိုင်ဘူးရှေးအောင်တောင်းပြီးတွေးပြီးတော့ငိုမိငိုတယ်ဆိုတော့တဲ့တဲ့တော့တော့ငိုရတာပေါ့ငိုလွန်းအားကြီးရင်အသက်နှလုံးကျွမ်းမယ်အသက်တရားနည်းမှာအသက်50မှာတည်နေတာပေါ့ဘုန်းကြီးကစဉ်းစားတယ်အသက်ကျွဲနေဆိုတော့ကအရေးသမားတော့တာထင်တာဘုန်းကြီးကကြားလားအဲ့ဒါမထင်ဘူးကွငိုလွန်းအားကြီးကျွဲနေတာဟုတ်ကြားလားစဉ်းစားပါမကောင်းလားတောင်းတော့အသက်တရားနဲ့အသက်50မှာတည်နေတယ်နော်အသင်ကဘလောက်ပါငိုယိုအောင်တော့ဥရီတွေမိဖုရားကြီးအသင်ကိုသတိရတော့မှမထင်ဘူးတဲ့။ဘာဖြစ်လဲဗျာလို့မလျှောက်ဘူးလား။နောက်အိမ်ထောင်ပြပြီးတဲ့။ဒီထားကမကြသေးဘူးကွယ်။တလလောက်ပဲရှိသေးတယ်ကြားလား။အိမ်ထောင်သိပြပြီးတဲ့။မယုံဘူး။မြင်တော့အောင်ပြမယ်။မပြနိုင်သူတက်ဖြစ်တော့မှရတဲ့ဦးကြားလား။ကဲလက်ခဲ။ကျန်းကျန်းမာမာတော့ကရှင်မြင်းနဲ့မိဖုရားတို့ဥယျာဉ်မှာနေတဲ့အခါမရှိဘူးလားရှိပါရဲ့အဲ့ဒါရှင်မြင်းဥယျာဉ်ထဲမှာနေတဲ့အခါသူတို့အငြိအချက်ဆွတ်နေအိမ်သာမရှိဘူးလားရှိပါရဲ့အဲ့ဒီထဲမှာနွားရှိသူပုံမှန်ကြီးဖြစ်တာဗျာဟောငါတို့တည်းစားလို့မကုန်တော့ဘူးတဲ့အဲ့ဒီထဲမှာမစင်နေလေငါတို့တည်းစားလို့မကုန်တော့ဘူးတဲ့တတိကိုတော့ဘက်ထဲကို
ဝေရလို့နေတော့တာဟာကဲစဉ်းစားဖို့မကောင်းလားကဲအကုသိုလ်စိတ်တွေလေမစင်နှစ်နဲ့ကာကပြငါတို့တည်းစားလို့မကုန်ဘူးလေအဲ့ဒါလူစိတ်လားတိရစ္ဆာန်စိတ်လူစိတ်ဆိုတော့မယွယ်ဘူးလားမနယ်ဘူးလားသူတို့အနေနဲ့မှုေးတာဗျာကြားလားဟဲ့ကဲတဲ့ချင်းတူရဲ့လားအကုသိုလ်တဲ့ကုသိုလ်တဲ့ကွယ်နော်မချာနာလားအဲ့ဒါနဲ့ရောက်တော့တော်ကိုယ်တော်နဲ့ခေါ်တော့ကဲလာခဲ့ရလာခဲ့ရတက်ခဲ့ရတောင်ပန်ဖြစ်ပြီးတက်လာခဲ့ကဲရှေ့တော်ရောက်ရှေ့တော်လောင်းရှေ့တော်ရောက်အောင်လာကြအတိတ်ဘဝတုန်းကအတင်ဘလူဖြစ်ခဲ့တယ်လေအာတကမိရဲ့မိဖျားဖြစ်ခဲ့တယ်တဲ့ဥရိဝမိဖျားပါတဲ့အသစ်နောက်ကပါလာတယ်ဘလူလေသူ့အိမ်ထောင်တစ်တဲ့နွားကြီးပိုးပိုးကြီးကြားလာအတိတ်ဘဝတုန်းကပေါင်းသစ်ဆက်အာတကမင်းရဲ့အခုပြစ်စကမှာပေါင်းတယ်နွားကြီးသူပိုးပိုးကြီးဘယ်လိုမြစ်တာပို့လဲလို့မေးရဘူးလားအာတကမိရဲ့ခွင့်ပြုမယ်ဆိုရင်တဲ့အာတကမိရဲ့လေချောင်းတွေကိုဖောက်ပြီးတော့တိုက်ချင်တာတဲ့နွားကြီးသူပိုးပိုးကြီးပေါ့ရေးစစ်တဲ့ရှိပါရဲ့ကွာကြားလားဟဲ့စဉ်းစားဖို့မကောင်းလားအာတကမိရဲ့လည်းမဂ္ဂထဘာသာနားလေတာဟုတ်စိတ်နာလွန်းလို့သူအလောင်းကိုလှေခါမတို့ကျဲမော့ကဖောက်ချတယ်တဲ့ကြားလားကျဲမော့ကဖောက်ချတယ်ရေးစစ်တဲ့ရှိပြီတော့ကွာကြားလားစဉ်းစားဖို့မကောင်းလားအကုသိုလ်စိတ်တွေလေအဲ့တော့ဒါနကုသိုလ်ပညာတရတိက္ခာတိတွေမပြော့စိတ်ချတယ်လားတေခာတိတွေမပြော့စိတ်မချဘူးကြားလားတေခာတိတွေပြုတ်အောင်လုပ်ကြခက်ပြုံးတော့အပြုံးကောင်းမဟုတ်ဘူးနော်အပေကိုမြေဆောင်ထိုးရဲ့ကြားလားပြုံးကောင်းများမထင်ရှင်နေစဉ်းစားဖို့မကောင်းလားအဲ့လိုလေ့လာဖို့လိုတယ်ကဲတိရိဓမ္မတောကမင်းကြီးတို့ဒါနယမရှာရှာသီလဘက်ကရှာရင်ရှာတိရိဓမ္မတောကမင်းကြီးအဲ့ဒါစဉ်းစားဖို့ကောင်းတယ်အဲ့တော့တိရိဓမ္မတောကမင်းကြီးဟာသီလဘက်ကလည်းပဲအနဝတ္တအမရှိတဲ့အနဝတ္တရေဆိုတာဘယ်လူသူလေးပဲမသွားနိုင်ဘူးဂုံပန်နေရိခါတွေနဂါးနေရှိတယ်စောင့်နေကြတယ်နော်လူသူပဲသွားလို့မရဘူးနဲ့တွေကတနေ့ကိုရှစ်ထန်းပို့ရတာတဲ့တိရိဓမ္မတောကမြည်ရှိကိုကြားဟာတိလတကုံးမှုန်လားဟာဒါနဘက်ကလည်းရှာရှာတယ်နော်အဲ့လိုစိတ်သက်ပေါ်မကောင်းလားတို့တော့အဲ့တော့ပြည့်တဲ့ကုသိုလ်တွေစဉ်းစားဖို့တေခာနိဆဲမှာကိုကုဆာနိရဏဝင်နေဘယ်လိုဝင်ခဲ့တယ်လဲဓမ္မနောက်ပဲခွေးဘောဓိပဲ8400ပြိုးတာဒီလိုမှတော့ကမီးပြိုးတော့နေ့စဉ်နဲ့တော့ရေမလောင်းဘူးလားအဲ့ဒါအညော့ပေါ့အပေကြည့်သူရေလောင်းရတယ်နော်အဲ့ဒီမှာမိဖုရား16000ရှိတယ်မိဖုရားမှာအတ္တလေးမိတ္တာမိဖုရားကြီးအကြီးဆုံးမင်းကြီးကုသိုလ်တွေလည်းများလာပြီသီလဘက်ကလည်းရှာရင်ရှာဒါနဘက်ကလည်းရှာရင်ရှာကုသိုလ်တွေများလာပင်မဲတာမလို့ချင်ဘူးပေါ့မင်းကြီးပင်မဲတာအလိုမရှိတော့မိဖုရားအတ္တနဲ့မိဖုရားကြီးရေနွေးဘူးနဲ့အကုန်လောင်းတိုက်လိုက်တာရေအဲ့ဒါရေလောင်းသွားတဲ့အခါမှာသေတာမြင်တော့တာမျက်နှာညစ်နေသွားတာချစ်ချင်းတတိယပြောင်းလိုက်တာအမက်တွေကအကဲခိုင်နောက်ကြနေတာအမက်တွေအကဲခိုင်တော့ပြုံးလေးပေါ့ကြည်စမ်းငင်းကြီးကိုကြည်ရတယ်အဲ့တဲ့ရေနွေးလောင်းတိုက်တဲ့ပုဂ္ဂိုလ်ကိုအကျိုးလို့တာမင်းကြီးပြင်မဲတာသူတို့မလို့ဒါကြောင့်တော့သူတို့တတ်တာကိုအကျိုးလိုတဲ့ပုဂ္ဂိုလ်တွေဆိုတော့စကားကောင်းဖြစ်မနေဘူးလားဟဲ့မြေတာကပါတာပေါ့အဲ့ဒါလိုက1လက2လ2လက3လ4 5 6လတည်းအကဲခိုင်တော့မူကမပြောင်းသူတို့ဆိုစေနာမှန်ထင်တယ်ကျမရည်နွေးဘူးနဲ့လောင်းတတ်တာလို့အာဒံမိဖုရားကြီးကပြောအဲ့ဒါတန်ဟိကိုစပင်ဆွဲလေဖင်းကိုဖြဲ့မယ်လို့တဲ့အခါမှာအမက်ကြီးပြောကသီးထိုင်တော့မှာပါဏာတိပါဒကံကြောင့်ငရဲကိုသွားပါလိမ့်မယ်ဘောဓိပဲ8400တတ်တာကအဝိညာဏကအပေမကြဘူးပေါ့အဲ့ဒီကုသိုလ်အကုသိုလ်စကားပြောတာတတိယပြီးတော့စေပင်လွှတ်ထားလိုက်တော့တာကြားလားမသက်ဖြစ်ဘူးအဲ့ဒါနဲ့မိမိကနေပြီးတော့မှတရားတွေပါလဲလျောက်ပါပြုကုသိုလ်ကောင်းမှုတွေနဲ့ပဲဒါတွေကိုပြုတေခာနိဆက်ကြတော့ကိုယ်ကိုစာနိဝရဏအဲ့ဒါလေးကိုသွားတတိယလာသူလှူခဲ့တဲ့ဒါနကိုတတိမရထိမ့်သိတဲ့သီလကိုတတိမရအဲ့ဒါလေးပြန်စစ်ကဘလို့တန်ပြတယ်ဖြစ်မလားဘူးလားအဲ့ဒါမောဟစိတ်နဲ့ဝิญဉ်ချုပ်လို့ဆရာကြီးမွေဖြစ်တာဗျအော်တေခာနိဆက်မှာအနေဆုံးဒါနကုသိုလ်သီလကုသိုလ်နဲ့ဝิญဉ်ချုပ်ဖို့မလိုဘူးလားလိုပါဗျာ
ဝိပဿနာဉာဏ်ရမဆုံးယုတ်တလုံးနဲ့တော့တုံကြတဆက်လို့အာနိဗ္ဗတအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာပိုင်းခြားတဲ့တာမာတိတွေစိတ်ဝင်ချုပ်ရင်ဟောမဉ္ဇဉ်မရဘူးလားရရင်သောတာပန်ဖြစ်နေတယ်စိတ်ပြီးတော့ကြိုးစားတရားကအနာကယက္ကိစ္စမပြီးနိုင်ဘူးလားအဲ့ဒါလိုလေ့လာဖို့လိုတယ်နော်ဖက်ပေါ်ပုံလေးလို့တော်ဝမလားအဲ့ဒါလိုတယ်ဒါကြောင့်ခန္ဓာဖွဲ့ပုံလိုတယ်သစ္စာဖွဲ့ပုံလိုတယ်မရသေးတဲ့ပုဂ္ဂိုလ်ရလို့ရပြီးသားပုဂ္ဂိုလ်ရဲ့ကိစ္စပြီးအောင်မျက်စိပေါက်ကစမနောဒွါရအထိမှန်လေးခန္ဓာဖွဲ့ကြစိတ်ခုခန္ဓာဖွဲ့ခန္ဓာမျက်စိစက္ခုဒီကိုစေတတော်စက္ခုဝိညာဉ်ပေါ်ပါသည်စက္ခုဝိညာဉ်ပေါ်သောအခါဒုဝိညာဉ်ရဲ့ပေါ်လို့ဖြစ်ပါသလားအဖြစ်နိုင်ပါစက္ခုဝိညာဉ်နှင့်အာဇာတဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းသောနာမခန္ဓာ၄ပါးဖြစ်ပါသည်စက္ခုကြည်နှင့်စိတ်ကိုခန္ဓာဖွဲ့တော့ယူမဲ့ခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ယူမဲ့ခန္ဓာပေါင်းသောခန္ဓာ၅ပါးဖြစ်ပါသည်မျက်စိကြည့်ကိုရှင်းလိုက်တော့မြင်သိစိတ်ပေါ်ပါသည်အစင်းကိုမြင်သိတာကစိတ်ဝေဒနာတင်ညာစေတနာကစေတသိက်စေတသိက်မျက်စိကြည့်နှင့်အစင်းကယုတ်စေတသိက်ယုတ်မျက်စိကြည့်ကိုရှင်းလိုက်တော့မြင်သိစိတ်ပေါ်ပါသည်အစင်းကိုမြင်သိတာကနာတရားမျက်စိကြည့်နှင့်အစင်းကယုတ်တရားနာယုတ်နှစ်ပါးနာသောတာရှိကိုသာတိုက်တော့သောတာဝိညာဉ်ပေါ်ပါသည်သောတာဝိညာဉ်ပေါ်သောအခါဝိညာဉ်ရဲ့ပေါ်လို့ဖြစ်ပါလားအဖြစ်နိုင်ပါသောတာဝိညာဉ်နှင့်အာဇာတဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်သောတာရှိနှင့်သံဃာခန္ဓာမှာတော့ယူပဲခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ယူပဲခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်နာတိကိုခန္ဓာတိုက်တော့ဇာတိစိတ်ပေါ်ပါသည်အတန်ကိုဇာတိဓာကစိတ်ဝေဒနာတင်ညာစေတနာကစေတသိက်စိတ်စေတသိက်နာကြည်နှင့်သံဃာယုတ်စိတ်စေတသိက်ယုတ်နာကြည်ကိုအတန်တိုက်တော့ဇာတိစိတ်ပေါ်ပါသည်အတန်ကိုဇာတိဓာကနန္တရားနာကြည်နှင့်သံဃာယုတ်တရားနာယုတ်နှစ်ပါးနာကာဏကြည်ကိုနန္တိုက်တော့ကာဏဝိညာဉ်ပေါ်ပါသည်ကာဏဝိညာဉ်ပေါ်သောအခါဝိညာဉ်နဲ့ပေါ်လို့ဖြစ်ပါသလားမဖြစ်နိုင်ပါကာဏဝိညာဉ်နှင့်အာဇာတဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်ကာဏရှိနှင့်အနံ့ကိုခန္ဓာဖွဲ့တော့ယူပဲခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ယူပဲခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်နာကြည်ကိုအနံ့တိုက်တော့နာတိစိတ်ပေါ်ပါသည်အနံ့ကိုနာတိဓာကစိတ်ဝေဒနာတင်ညာစေတနာကစေတသိက်စိတ်စေတသိက်နာကြည်နှင့်နာကယုတ်စိတ်စေတသိက်ယုတ်နာကြည်ကိုအနံ့တိုက်တော့နာတိစိတ်ပေါ်ပါသည်အနံ့ကိုနာတိဓာကနန္တရားနာကြည်နှင့်နာကယုတ်တရားနာယုတ်နှစ်ပါးလျာဇေဝါကြီးကိုရှုရှိစံနာမာကရာဇပတဲ့တော့သာတိစိတ်ဆိုတဲ့ဇေဝါဝိညာဉ်ပေါ်ပါသည်ဇေဝါဝိညာဉ်ပေါ်သောအခါဝိညာဉ်နဲ့ပေါ်လို့ဖြစ်ပါလားမဖြစ်နိုင်ပါဇေဝါဝိညာဉ်နဲ့အာဇာတဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းတော့နာမ
ရာကြီးကိုရတာ6ပါးတိုက်တော့စာတိစိတ်ပေါ်ပါသည်ရတာ6ပါးကိုစာတိရာကနန္တရားရာကြီးနှင့်ရတာ6ပါးကယုတ်တရားနာယုတ်2ပါးကိုကာယကြီးကိုမာမှုပြောမှုပထဝီဘုဒ္ဓဘာသာတော့ဒီစိတ်ဆိုတဲ့ကာယဝိညာဉ်ပေါ်ပါသည်ကာယဝိညာဉ်ပေါ်တော့အားဝိညာဉ်နဲ့ပေါ်လို့ဖြစ်ပါလားဖြစ်နိုင်ပါကာယဝိညာဉ်နဲ့သာသနာဖြစ်တဲ့ဝေဒနာသိညာစေနာသုံးပါးပေါင်းတော့နာမည်ခန္ဓာ၄ပါးဖြစ်ပါသည်ကာယကြီးနဲ့မာမှုပြောမှုကိုခန္ဓာခွဲတော့ဒီတဲ့ခန္ဓာဖြစ်ပါသည်နာမည်ခန္ဓာ၄ပါးနဲ့ဒီတဲ့ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်ကိုယ်ကြီးကိုဘုမှုအေးမှုအေးသောဘုရားပါတိုက်တော့တိတိစိတ်ပေါ်ပါသည်ဘုမှုအေးမှုကိုတိတိကာကစိတ်ဝေဒနာပညာစေနာကစိတ်တိတ်စိတ်စေတိတ်ကိုယ်ကြီးနှင့်ဘုမှုအေးမှုကယုတ်စိတ်စေတိတ်ယုတ်ကိုယ်ကြီးကိုသာဝတ္ထုသမှုဝါယောပပါတိုက်တော့တိတိစိတ်ပေါ်ပါသည်သာဝတ္ထုသမှုကိုတိတိကာကနန္တရားကိုယ်ကြီးနှင့်သာဝတ္ထုသမှုကယုတ်တရားနာယုတ်2ပါးစိတ်မနောကြီးကိုဓမ္မယုတ်တိုက်တော့ဉာဏ်သိစိတ်ဆိုတဲ့မနောဝိညာဉ်ပေါ်ပါသည်မနောဝိညာဉ်ပေါ်တော့ပါဝိညာဉ်နဲ့ပေါ်လို့ဖြစ်ပါလားမဖြစ်နိုင်ပါမနောဝိညာဉ်နဲ့သာသနာဖြစ်တဲ့ဝိညာဉ်ခန္ဓာစိတ်တိတ်တင်ញခန္ဓာစိတ်တိတ်သင်္ခါရခန္ဓာစိတ်တိတ်သုံးပါးပေါင်းတော့နာမည်ခန္ဓာ၄ပါးဖြစ်ပါသည်အတ္တယဝတ္ထုနှင့်ဓမ္မယုတ်ကိုခန္ဓာခွဲတော့ဒီတဲ့ခန္ဓာဖြစ်ပါသည်နာမည်ခန္ဓာ၄ပါးနှင့်ဒီတဲ့ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်မနောကြီးကိုဓမ္မယုတ်တိုက်တော့ဉာဏ်သိစိတ်ပေါ်ပါသည်ဓမ္မယုတ်ရာမှာပုဂ္ဂိုလ်တော်အနေနဲ့ဉာဏ်သိတာကစိတ်ဝေဒနာပညာစေနာကစေတိတ်စိတ်စေတိတ်အာရိယဝတ္ထုနှင့်ဓမ္မယုတ်ပါယုတ်စိတ်စေတိတ်ယုတ်မနောကြီးကိုဓမ္မယုတ်တိုက်တော့ဉာဏ်သိစိတ်ပေါ်ပါသည်ဓမ္မယုတ်ရာမှာပုဂ္ဂိုလ်တော်အနေနဲ့ဉာဏ်သိတာကနန္တရားအာရိယဝတ္ထုနှင့်ဓမ္မယုတ်ပါယုတ်တရားနာယုတ်2ပါး6တွာရခန္ဓာဖွဲ့ကြည့်တော့လူအစားစားလက်အစားစားဓမ္မအစားစားတိရစ္ဆာန်အစားစားပြိတ္တာအတူရကေအစားစားတွေ့ရလားခန္ဓာ၅ပါးတွေ့တယ်လူနဲ့ဓမ္မတက်တော်မတွေ့တာရှိလို့လားမရှိလို့မရှိရင်လူဆွဲနဲ့ဆွဲဓမ္မဆွဲတယ်လို့သိတယ်နော်ကောင်းကင်တေချာမော့ကြည့်ပြားဆွဲတာမြင်မိရဲ့လားဘာဖြစ်လို့မမြင်တာလဲဆွဲကြမရှိလို့အခုလည်းတွေ့တဲ့တရားကလူနဲ့ဓမ္မလားခန္ဓာ၅ပါးလူနဲ့ဓမ္မမတွေ့တာရှိလို့လားမရှိလို့မရှိဆွဲကြလို့သိတယ်နော်တွေ့တဲ့တရားကလူနဲ့ဓမ္မလားခန္ဓာ၅ပါးဤခန္ဓာ၅ပါးဘယ်ပုံဘယ်နည်းရှိတာလဲစိစိပေါ်မကောင်းယူပဲ့ခန္ဓာဖက်သဘောရှိတယ်လေဝရဏိခန္ဓာဘယ်သဘောရှိတယ်တင်ညခန္ဓာဘယ်သဘောရှိတယ်သင်္ခါရခန္ဓာဘယ်သဘောရှိတယ်ဝိညာဉ်နဲ့ခန္ဓာဘယ်သဘောရှိတယ်လို့ဒီခန္ဓာ၅ပါးကမြင်ပြီးရင်ပြည့်ကြားပြီးရင်ပြည့်နားပြီးရင်ပြည့်စားပြီးရင်ပြည့်ထိပြီးရင်ပြည့်ဆိုတော့ခန္ဓာ၅ပါးတွေ့ရလားမရှိတာတွေ့မရှိရင်ဘယ်လိုဆွဲမလဲလူနဲ့ဓမ္မတက်တော်ကအစကတည်းလို့မရှိချင်းကြောင့်ဆွဲတယ်လို့သိတယ်လားခုရှိတယ်ဆိုတဲ့ခန္ဓာ၅ပါးဖြစ်ပြီးတော့မပြည့်လားအစွဲခံရလားအတိတ်ဂါတိတွေမကြုံလားတိတ်ဂါတိတွေပြုတ်ဖို့အဓိကနော်အဲ့လိုစိတ်သိပေါ်မကောင်းလားခန္ဓာဖွဲ့တိတ်ဂါတိတွေဖြုတ်တာကွယ်အဲ့ဒါအလုပေးတဲ့တရားကြီးကြားအဲ့လိုစိတ်သိပေါ်မကောင်းလားစဉ်းစားအဲ့ကြောင့်တိမှသေပဲမတိပဲနိုင်ပါမလား
လေးလာကြအဲ့ဒီခန္ဓာကိုမိအကွယ်ကိုရှင်းရှင်းလင်းလင်း6တွားရမှာအောင်နဲ့တွားတာတိုက်ပါပေါ်တဲ့ခန္ဓာ၅ပါးလို့သိရင်အကောင်ထဲလို့ရုံးမလားမယူဘူးနော်အဲ့ဒီခန္ဓာ၅ပါးကိုဌာနုပဇာဖြင့်တင်စားပြီးတော့သမှုတသစ္စာအဖြစ်လူအစားအစာနဲ့အစားအစာဗြဟ္မအစားအစာတိရစ္ဆာန်အစားအစာပြိတ္တာအတုရကေအစားအစာငရဲအစားအစာလို့မသမုတ်ကြဘူးလားမခေါ်ကြဘူးလားအဲ့ဒါသမုတ်ရှိအခေါ်ရှိပေါ့မသမုတ်လည်းရှိသမုတ်လည်းရှိအခန္ဓာ၅ပါးဘယ်ပုံဘယ်နည်းရှိတာလဲမေးဖို့မကောင်းလားအနိစ္စအနေနဲ့ရှိတယ်ဒုက္ခအနေနဲ့ရှိတယ်အနတ္တအနေနဲ့ရှိတာပေါ့ကဲအနိစ္စဒုက္ခအနတ္တချမ်းသာတဲ့တရားလားဆင်းတဲ့တရားလားဟောခန္ဓာရတဲ့ပုဂ္ဂိုလ်နေ့စဉ်နေ့တော့ရှင်းတဲ့တရားနဲ့နေရတာကိုကွယ်အဲ့လိုရှင်းတဲ့တရားနဲ့အမှန်တိသွားကနောင်တပတ်တဲ့ခန္ဓာမျိုးရချင်ပြည့်ရလားမရပါဘူးဆိုလက်ရှိခန္ဓာမတွေ့တာဘူးပေါ့လက်ရှိမတွေ့တာနောင်ခန္ဓာတောင်းတာအောင်မလားအဲ့ဒါလိုအချစ်တွေနော်ပြီးမှပယ်နေတာမသိပယ်နေပါမလားသိအောင်ကြိုးစားသစ္စာသိဖို့လိုတယ်ပရိစ္ဆသုပ္ပအကြောင်းကျိုးသိဖို့လိုတယ်မရသေးတဲ့ပုဂ္ဂိုလ်ရလို့ရပြီးသားပုဂ္ဂိုလ်လိုသစ္စာပြီးအောင်သစ္စာဖွဲ့ဝရဏိဆိုခြင်းမှုနှစ်သက်မှုဆွဲမှုကဒေါဘတနာသမုဒယသစ္စာဝိနည်းခန္ဓာဤဖြစ်ခြင်းဖြစ်ခြင်းကဒုက္ခသစ္စာဒုက္ခသစ္စာဟုပိုက်ကြ၍ဣဒာကဒီအိဋ္ဌိပိုက်ကသစ္စာသမုဒယသစ္စာဣဒာနှင့်နာမနာမလာကနိရောဓသစ္စာတင်ញခန္ဓာတရားပေါ်မှာအာတုဝါယောက်ျားမိန်းမအနေနဲ့လိုချင်မှုနှစ်သက်မှုဆွဲလန်းမှုကလောဘတဏှာသမုဒယသစ္စာတင်ញခန္ဓာတရားဤဖြစ်ခြင်းဖြစ်ခြင်းကဒုက္ခသစ္စာဒုက္ခသစ္စာဟုပိုက်ကြ၍ဣဒာကသမာဓိဋ္ဌိမေတ္တာသစ္စာသမုဒယသစ္စာဣဒာနှင့်နောင်ခန္ဓာမလာတာကနိရောဓသစ္စာသင်္ခါရခန္ဓာတရားပေါ်မှာအာသူတစ်ပါးယောက်ျားမိန်းမအနေနဲ့လိုချင်မှုဖြစ်တဲ့မှုဆွဲလန်းမှုကဘောဘတနာသမုဒယသစ္စာသင်္ခါရခန္ဓာတရားဤဖြစ်ခြင်းဖြစ်ခြင်းကဒုက္ခသစ္စာဒုက္ခသစ္စာဟုပိုက်ကြ၍တိရာကသမာဓိဋ္ဌိမေဃသစ္စာသမုဒယသစ္စာထေရနှင့်အာခန္ဓာမလာကနိရောဓသစ္စာဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာတရားပေါ်မှာအာသုတဝါယောက်ျားမိန်းမအနေနဲ့ဆိုခြင်းမှုဖြစ်တဲ့မှုဆွဲလန်းမှုကလောဘတဏှာသမုဒယသစ္စာဝိညာဉ်နဲ့ခန္ဓာတရားဤဖြစ်ခြင်းဖြစ်ခြင်းကဒုက္ခသစ္စာဒုက္ခသစ္စာဟုပိုက်ကြ၍ဣဒာကသမာဓိဋ္ဌိမေဃသစ္စာသမုဒယသစ္စာဧရာနှင့်နောက်ခန္ဓာမလာတာကနိရောဓသစ္စာဝိနည်းခန္ဓာတရားပေါ်မှာအာသူတစ်ပါးယောက်ျားမိန်းမအနေနဲ့လိုချင်မှုဖြစ်တဲ့မှုဆွဲလန်းမှုကဘောဘတနာသမုဒယသစ္စာယူတဲ့ခန္ဓာတရားဤဖြစ်ခြင်းဖြစ်ခြင်းကဒုက္ခသစ္စာဒုက္ခသစ္စာဟုပိုက်ကြ၍တိတာကသမာဓိဋ္ဌိမေဃသစ္စာသမုဒယသစ္စာတေရာနှင့်နောက်ခန္ဓာမလာတာကနိရောဓသစ္စာသစ္စာ၄ပါးတိမှသောတာပန်သစ္စာ၄ပါးတိမှသရဂံသစ္စာ၄ပါးတိမှအနာဂံသစ္စာ၄ပါးတိမှယန္တာနော်သစ္စာ၄ပါးကိုမသိသောတာပန်ဖြစ်ပါမယ်သောတာပန်ဖြစ်ဘုရားယန္တာဖြစ်ပါမယ်သောတာပန်ကစရတယ်ကြားသစ္စာ၄ပါးကိုမသိတာခန္ဓာ၅ပါးကိုမသိတာခန္ဓာ၅ပါးတပါးပါးပေါ်မှာလူနဲ့ဓမ္မတက်တော်လို့နှလုံးသွဲမှားတာနှလုံးသွဲမှားတော့လိုချင်တာဘယ်လိုလဲမရရမနေဘူးလို့စွဲလန်းတာအဝိဇ္ဇတနာဥပါဒံဤ၃ခုသစ္စာဖို့တော့ဘာသစ္စာလူလားသမုဒယသစ္စာနတ်လားသမုဒယသစ္စာဗျမလားသမုဒယသစ္စာသာဒီသမီးတွေလားသမုဒယသစ္စာ
သမုဒိယသစ္စာလို့အမှန်သိတာသူငါလားမေကသစ္စာမေကသစ္စာကသိတာနော်သမုဒိယအကြောင်းရှိစရာအကျိုးခန္ဓာမပေါ်လားခန္ဓာရတဲ့ပုဂ္ဂိုလ်ဟူသည်အိုနာတိလွတ်ခဲ့လားဟာသစ္စာလေသမုဒိယဒုက္ခလို့မောမလားတစ်ကသမုဒိယနှုတ်နှစ်ကဒုက္ခသုံးကသမုဒိယလေးကဒုက္ခသစ္စာနှစ်ပါးနဲ့လာခဲ့တာနော်ဘုရားပွဲမှာသစ္စာ၄ပါးလို့ကြားနာဘုန်းကြီးတို့လာခဲ့တာသစ္စာနှစ်ပါးတစ်ကသမုဒိယနှစ်ကဒုက္ခသုံးကသမုဒိယလေးကဒုက္ခဟောမေကနိရောဓကိုမပါဘူးမေကနိရောဓကဘုရားပွဲမှာကြားတာညာအဲ့လိုစိတ်သိဖို့မကောင်းလားအဲ့ဒီတရားကိုသိဖို့အရေးကြီးတယ်နော်အဲ့ဒီတရားသစ္စာတော့ခန္ဓာတော့မသိရင်ဥရိတိဝေမိဖျားကြီးကသိသိမခံလားတိရိဓမ္မတောကမင်းကြီးတို့ကသိသိမခံလားတေဂာတိတိပြုတ်တဲ့အင်္ဂုလိမာလာတော့ကြတော့လူတက်ရောက်ဖျားကြီးနော်လူတက်တယ်ဆိုတာသရိစ္ဆန်တက်တာတဲ့အပြစ်ကြီးတာဗောမကြည့်ဘူးလားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကတွေ့သစ္စာတရားခန္ဓာတရားပြိဿသုပ္ပတရားကိုကြားရနားရတမိတ်တဖို့မရလူတက်သေးတယ်လားသိတော့ပေတော့တာနော်သိပေတော့မဟုတ်လားပေတော့တာဆက်ပြီးတော့ကြိုးတာသောတာပန်သရဂံကအနာဂံယံကိစ္စမပြီးလားသူလုပ်ခဲ့တဲ့အကုသိုလ်တွေအကျိုးပေးခွင့်ရသေးရဲ့အကုန်လုံးဟောတိကံဖြစ်သွားတယ်နော်အင်္ဂုလိမာလာကြတိတ်တိမခံလားတခါအတော့သမားကြီးတူရာမှုခါအမတန်တော့တရားကိုနာနာဖြစ်ဥပုသ်ဆောင်နေမရှိအဲ့လိုပီတိတော့နေတာတနေ့တနေ့ကြွက်ချင်းတိုင်တော့တရားနာမယ်တရားဝေသွားတာသူလာတော့ပြိတ္တမသိအောင်တဏှာကပုံရှိုးပြီးတော့မှနာတယ်နော်လူအတွေ့မကအမြင်မခံဘူးသူပုံတာမျက်စွာပြမြင်တာသိတာဗောတဲ့ရွှေရဉာဏ်ပြည့်စုံဖွင့်ကြည့်တာမြင်နေသစ္စာတရားခန္ဓာတရားပြိဿသုပ္ပတရားကိုဟောလို့တရားဆုံးသွားတဲ့ကသူရမှုကသောတာပန်တည်တယ်အဲ့ဒီကမျက်စွာပြကသိတယ်သူရမှုကရတဲ့နိဗ္ဗာန်နဲ့ငါဖျားရတဲ့နိဗ္ဗာန်အတူတူလို့မောဘူးလားဟုတ်ပါဘူးကဲဘယ်တော့မှအားရကြကောင်းတယ်လေကွယ်နော်အဲ့ဒါဖျားရတယ်လေသူတော်ကအတူတူတဲ့ညာစဉ်းစားနော်ကဲဒါတုဒ္ဒဝါအရိယတောက်ကောတုဒ္ဒအကြမြင်လို့တဲ့စဉ်းစားဖို့မကောင်းလားအချို့တွေဘလို့တွေဟောကြတယ်လေကိလေသာကုန်မှနိဗ္ဗာန်ကိုမြင်မယ်ဟောကြတယ်နော်တချို့ကလည်းနိဗ္ဗာန်ကိုမြင်မှကိလေသာကုန်မှာတဲ့နိဗ္ဗာန်မမြင်ဖ ೇನೆ မကုန်ဘူးနိဗ္ဗာန်မြင်မှကိလေသာကုန်မယ်တချို့ကကိလေသာကုန်မှနိဗ္ဗာန်မြင်မယ်အဲ့ဒီနှစ်ခုကဖះသဘောကျတယ်ကိလေသာကုန်မှနိဗ္ဗာန်မြင်မယ်နော်သဘောတူရလားတူတယ်နော်တော့ကိလေသာကုန်မှနိဗ္ဗာန်မြင်မှာပေါ့ဝိသကာအကြောင်းမှကြောက်ကုန်ပြီလားနိဗ္ဗာန်မြင်မှာတကားကွယ်ဟမ်ကုန်ပြီလားဝိသကာကြောင့်မှနိဗ္ဗာန်မြင်တယ်သင်္သာဖို့မကောင်းလားကိလေသာကုန်မှနိဗ္ဗာန်သောတာပန်သရဂံနဲ့ပြရတော့မလဲဟဲ့သင်္သာဖို့မကောင်းလားခုသူရမှုကရတဲ့နိဗ္ဗာန်နဲ့ငါဖျားတဲ့နိဗ္ဗာန်အတူတူလို့မဟုတ်ဘူးလားကဲသူရမှုကကိလေသာကုန်ပြီလားစဉ်းစားနော်နိဗ္ဗာန်မြင်မှကုန်မယ်ဆိုသူတို့ကဲသောတာဝိသကာကြောင့်မှမမြင်ဘူးလားကုန်ရဲ့လားကိလေသာအဲ့လိုစဉ်းစားဖို့မကောင်းလားလေ့လာကြကွယ်ကြားဘူးမှနားဝမတရားရတာနော်ဒါသုတ္တဝါအရိယသုတ္တအကြကြီးရှိမှအရိယဖြစ်တယ်လို့မဟုတ်ဘူးလားစဉ်းစားဆက်ပြီးတော့ကြိုးစားမှဆိုရင်ဟောသောတာပန်ကသရဂံအနာဂံယက္ကိစ္စမပြီးနိုင်ဘူးလားပြီးနေနေဒါသမုဒိယဘယ်မှာဖြစ်တာလဲလို့စဉ်းစားဖို့မကောင်းလားနှလုံးသွင်းမှားလို့ဖြစ်တာညမြင်ရမှာကြားရမှာနားရမှာစားရမှာထိရမှာတွေ့ရမှာနှလုံးသွင်းမှားတာနော်အဲ့တော့အမြင်ခံအရှုခံကခန္ဓာ၅ပါးပေါ့ရုပ်ကိုပဲရှုရှုနာမ်ကိုပဲရှုရှုတဲ့တခါပြန်ပြီးတော့လေ့လာကြအောင်ဆိုပြီးတော့တတိပ္ပံအနေနဲ့ပြန်စဉ်းစားမယ်ဆိုရင်တပိဋ္ဌံတရား၄ပါးစိတ်တ ानु ပဒနာတတိပဋ္ဌံကာယ ानु ပဒနာတတိပဋ္ဌံဝေဒနာ ानु ပဒနာတတိပဋ္ဌံဓမ္မာ ानु ပဒနာတတိပဋ္ဌံ
ဒိဋ္ဌိစေအားကောင်းတဲ့ပုဂ္ဂိုလ်လူဆွဲနဲ့ဆွဲနေတဲ့ဒိဋ္ဌိစေအားကောင်းတဲ့ပုဂ္ဂိုလ်စိတ်တ ानु ပတနာရှုတဲ့ကြားယာကအားကောင်းတဲ့ပုဂ္ဂိုလ်ကကာယ ानु ပတနာရှုတဏှာအားကောင်းတဲ့ပုဂ္ဂိုလ်ဝေဒနာ ानु ပတနာရှုပညာအားကောင်းတဲ့ပုဂ္ဂိုလ်ဓမ္မ ानु ပတနာရှုလို့မဟုတ်ဘူးလားစဉ်းစားနော်အဲ့ဒါမှမကြောက်ဘူးကြားဘူးတမ်းမြတ်စွာဘုရားရှိစဉ်ကပုရုဇဉ်ယဟန်တစ်ပါးကအာသောကုန်တဲ့ယဟန်နာကြီး၄ပါးရှိမှသွားတရားတောင်းတယ်မောရှာတော်ပြတ်တစ်ခုတည်းမှာပါတယ်နော်အရှင်ဘုရားတို့အာသောကုန်တဲ့ယဟန်နာဆိုတော့တတိတော်ယုံကြည်တယ်ကြားလားနိဗ္ဗာန်ကိုမြင်ပုံနဲ့မြင်နည်းအလုံးနဲ့တကွတတိတော်ကိုဟောပေးစမ်းပါကြားလားနိဗ္ဗာန်ကိုမြင်ပုံမြင်နည်းအလုံးနဲ့တကွဟောပေးစမ်းပါလေပထမယဟန်နာကြီးကအာရဏ6ပါးကိုဖြစ်ဖြစ်ရှုလို့မဟောဘူးလားဟောပါတယ်ပုရုဇဉ်ယံကသဘောမကျဘူးအားကြောင့်မကြတာလေလို့အမင်းပန်တဲ့ဆန်တစ်ခွက်3သိန်းနဲ့မလဲ3စိတ်သာတစ်ခွက်ရတယ်တစ်စိတ်ဘို့လှဲတာလှဲပါခုတော့3စိတ်ရတော့မလှဲဘူးနော်အားကြောင့်လဲဝိပန်လာတာသူတိထားတာကအာရဏ12ပါးကိုအာရဏ6ပါးဆိုတော့မကြည့်နဲ့ဘူးပေါ့စဉ်းစားဖို့မကောင်းလားဒီပုဂ္ဂိုလ်များညှဉ်းကြမဲ့ပုဂ္ဂိုလ်ရဟောဘက်ကကြောင်းကဆရာတော်ကဒါရှင်းပြပါလိမ့်မယ်ပေါ့နော်အဲ့ဒီရှိသွားတဲ့အရှင်ဗျာနိဗ္ဗာန်မြင်မမြင်နည်းနဲ့အလုံးနဲ့တော့တကြီးတော်ကိုရှင်းမြောက်ပါဗျာခန္ဓာ၅ပါးကိုဖြစ်ဖြစ်ရှုလို့မဟုတ်ဘူးလားဟုတ်ပါဗျာသဘောမကျဘူးအရင်လူက6ပါးနောက်လူက5ပါးဒီပုဂ္ဂိုလ်ရှိသေးတယ်ရှိတယ်တော့ဟောဘက်ကိုသွားအဲ့ဒါကိုတော့သွားလျှောက်တော့အဲ့ဒါပေါ့ဓာတ်ကြီး၄ပါးကိုဖြစ်ဖြစ်ရှုတယ်သူကတာလို့ဆိုတယ်ကြားလားနောက်တစ်ပါးကြတော့ကယံကိစ္စသမှုရနဲ့သဗ္ဗန္တနိရောဓဓမ္မတိဖြည့်တာနဲ့ပြစ်တာပဲရှိတယ်ကွာကြားဖြစ်ဖြစ်ပါသစ္စာကဲစိတ်တ ानु ပတနာသတိပဋ္ဌာန်နဲ့စဉ်းစားနော်ကာနုပတနာသတိပဋ္ဌာန်တူရဲ့လားကာနုပသတိပဋ္ဌာန်ဝေဒနာနုပတနာတူရဲ့လားဝေဒနာနုပတနာသတိပဋ္ဌာန်မတူဘူးနော်ဖြစ်တာနဲ့ပြစ်တာကြတော့မတူဘူးလားတူတယ်လားစိတ်တ ानु ပတနာလည်းဖြစ်ပြကာနုပတနာလည်းဖြစ်ပြဝေဒနာတုပ္ပဖြစ်ပြဓမ္မဥပ္ပဖြစ်ပြကြတော့အကုန်လုံးမတူလားဟဲ့အဲ့ဒါကိုလေ့လာမှာဗျာကြားလားစဉ်းစားဖို့မကောင်းလားမတူတာလည်းသိတူတာလည်းသိပေါ့ဖြစ်ပြီးတော့ပြစ်တာဘာသစ္စာလဲရှင်းတာတဲ့တရားလားရှင်းတဲ့တရားအဖြစ်ကိုသိတဲ့အတွေ့ဘာများအကျိုးရှိတယ်လဲမေးဖို့မကောင်းလားအဖြစ်တရားနော်အရှိတရားမဟုတ်ဘူးအဲ့ဒါလူတွေကမျက်စိလဲပြီးတော့မှစိတ်ရှိတယ်တိတဲ့စိတ်ကရှိတယ်လို့မယူဘူးလားအားလုံးခုတရားနဲ့စိတ်ရှိတယ်လို့ယူကြမှာတိတဲ့စိတ်ကရှိတယ်လို့ယူတာတိတဲ့စိတ်ကရုပ်နှစ်ခုတိုက်မှာပေါ်တာညာမရှိဘူးဒါကြောင့်သူ့ကအဖြစ်တရားအရှိတရားမဟုတ်အဲ့ဒါရှိတယ်ဆိုတာဘဝင်စိတ်ကတော့တိတဲ့တရားမဟုတ်ဘူးနော်အဲ့ဒါအများကတက်ဆောင်လို့ခေါ်တယ်ခန္ဓာကိုမပုတ်အောင်မတိုးစောင့်ရှောက်တဲ့စိတ်အိတ်တဲ့စိတ်ဘဝင်စိတ်ပေါ့တိတဲ့စိတ်ဟုတ်ကလားဒါတော့ရှိတယ်နော်တိတဲ့စိတ်ကယုံခုတိုင်းမှာပေါ်တာကဲတော့အဖြစ်တရားလို့မဟုတ်ဘူးနော်အရှိတရားလားအဖြစ်တရားလားအဖြစ်တရားတိတော့ကအတိတ်ရှိတယ်လို့ယုံမလားလိပ်ပြာရှိတယ်လို့ယုံမလားစိတ်ရှိတယ်လို့ယုံမလားကဲဒိဋ္ဌိမပြုတ်လားဟဲ့စဉ်းစားနော်အဲ့လိုသိဖို့မလိုဘူးလားဒိဋ္ဌိပြုတ်တယ်ကွာကဲအဖြစ်တရားတိတော့ကအတိတ်ရှိတယ်လိပ်ပြာရှိတယ်လူရှိတယ်နဲ့ရှိတော့ယူတဲ့ယူမစွန့်ဘူးလားဖြစ်ပြီးရင်မပြစ်လားအပြစ်ကိုသိတော့ခိုင်တယ်မြဲတယ်လို့ယုံမလားတတ္တရာဒိဋ္ဌိမပြုတ်နောက်ခန္ဓာအစထိုးသိတော့ဘဝပြည့်တယ်လို့ယုံမလားဥစ္စေရမပြုတ်လားတတ္တရာဒိဋ္ဌိဥစ္စာတိတက်္ကာဒိဋ္ဌိပြောသောတာပန်ကွယ်နော်သောတာပန်ကနေဆက်ပြီးတော့ကြိုးစားမယ်ဆိုရင်ဓမ္မဒိဏကဲ့သို့သောတာပန်ကသရဂံအနာဂံယံကိစ္စပြီးမသွားလားဟဲ့တဘဝလည်းယံကိစ္စဓမ္မဒိဏတို့ကွယ်ကြားရဝိတာခတတိဓမ္မဒိဏနော်ဝိတာခတတိကအနာဂံနဲ့ကျန်တယ်ကြားလားအမျိုးသမီးကတော့ဝိတာခကိုကွယ်အနာဂံဖြစ်တဲ့ဝိတာခကအနာဂံဟောကသောတာပန်ကဝိတာခအဲ့လိုပိုင်းခြားဖို့လို့ခွဲဖို့လို့တယ်နော်
အဲ့လိုစိတ်ပေါ်မကောင်းလားအဲ့ကြောင့်ထိတိဤတရားကိုမသိမနေကြိုးစားရမယ်ကြားလားအဲ့တဲ့စိတ်လေးနဲ့ဝင်ခြင်းချုပ်မယ်မိခင်၅ပါးနဲ့ဝင်ခြင်းချုပ်ရင်သုလသောတာပန်မိခင်၈ပါးနဲ့ချုပ်ရင်မာသောတာပန်လို့မဟုတ်ဘူးလားသမ္မာတိတိသမ္မာသင်္ကပ္ပပညာမိကနှစ်ပါးသမ္မာဝါမသမ္မာသတိသမ္မာသမာဓိမာတိကေသုံးပါးပေါင်းလိုက်တော့ရှုဉဏ်မိခင်၅ပါးနော်အဲ့တဲ့စိတ်နဲ့ဝိညာဉ်ချုပ်ရင်အိပ်ပျော်ယောက်ျားနိုးတော်လာခဲ့သူလို့ဟောနက်ဒီရောက်တဲ့ခါမှာနက်ဒီရင်ခွင်ထဲမှာမာသောတာပန်ဖြစ်တယ်လို့မဟုတ်ဘူးလားလူကြီးက၈ပါးကြီးမာသောတာပန်မောအဲ့လိုစိတ်ပုံကောင်းလားအဲ့ဒီဉာဏ်ကိုရပြီးကဟောနေ့တပြုံမျိုးညတပြုံမျိုးနေတတ်ပြီးတည်တတ်ပြီးကြားလားတောင်းအဲ့တဲ့ဉာဏ်ရအောင်ယူဒါကြောင့်အနေလဲကောင်းအသေးလဲကောင်းလို့ဟောတာပေါ့ဗျာအဲ့ဒါမှစိတ်ချတယ်နော်မကြားသူကြားဘူးတတ်မယ်တဲ့ခန္ဓာတရားအထုတ်တယ်ခန္ဓာအပြစ်ကိုသိမှုတရားထုတ်ရတာအခုခန္ဓာအပြစ်ကိုမသိလို့သမှုတရားတွေးနေတာကြားလားအဲ့ဒီခန္ဓာကိုယ်ကြီးကအမျိုးမျိုးအဝတ်စားတို့အမျိုးမျိုးဆင်ပြီးတော့မှပြင်ဆင်ပြီးတော့ထားကြတာနော်အစတော့အမျိုးမျိုးပြင်ရတယ်နော်သူနေဖို့တိုင်ပေါ်ဆောက်ဦးတော့ကောင်းလေးမလုပ်ပေးကြဘူးလားကဲအဲ့ဒီခန္ဓာယူရပိုက်ထွေးပြီးတော့တေချာချာပြုပြင်ညာတော့လဲအိုကလွတ်ခဲ့လားမလွတ်ပါဘူးအနာကလွတ်ခဲ့လားအသေးကလွတ်ပါမလွတ်ဘူးနော်ဘလို့ဘပြုပြင်မလူအလိုဘမလက်တဲ့ခန္ဓာကိုယ်ကွယ်အဲ့လိုစိတ်ပေါ်မကောင်းလားအဲ့ဒီခန္ဓာကိုသိဖို့လိုတယ်ငါမဟုတ်ဘူးအနတ္တငါကအတ္တငါမဟုတ်တာအနတ္တကြားလားဘလူမြင်တာဘာမဆိုဘူးသူတရားတော်ပေါက်တဲ့သွားမှာပေါ့အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒီခန္ဓာအကျိုးပြည့်ချဲတာတဲ့တရားလားရှင်းနေကြရှင်းနေလို့တကယ်သိတဲ့ပုဂ္ဂိုလ်တဲ့ခန္ဓာမှာယူရပိုက်ထိုးတော့အမျိုးမျိုးပြုပြင်ဖို့လိုသေးတယ်လားစားကြတဲ့အမျိုးမျိုးပြုဖို့လိုသေးရဲ့အဲ့တော့ကရှိသူတော်ကောင်းတယ်ဘလို့တွေလဲတော့တကယ်အရိယာသူတော်ကောင်းတွေကြတော့ခန္ဓာဗိုက်ပြင်တော်ပြီနော်ဝိဝက်တခါလဲအရှိလုံးရင်တော်ပြီပေါ့နေရလဲမိုးလုံးလေလုံးတော်ပြီပေါ့အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါမိမိကကောက်ွယ်တဲ့ညီတွေဗိုက်ပြင်တော်ပြီအထုတွေခြေရဖို့လိုသေးရလားနေတဲ့ကလေလုံးမိုးလုံးတော်ပြီစားတဲ့ကဗိုက်ပြင်တော်ပြီအဝက်ကအရှိပြေတော်ပြီအရှိလုံးဖို့လိုတာပေါ့အဲ့ဒါကလွဲလို့ကြွအထုလိုက်ခြေလဲကြလို့သိရလားခြေလဲမွမ်းမှလားခန္ဓာအပြစ်ကိုသိလို့လားမသိလို့လားအေးမသိတာအဝိဇ္ဇာပြုပြင်တာသင်္ခါရပစ္စယဝိညာဏံဝိညာဉ်နောက်တနာဖတ်တာဝေဒနာပေါ့နော်အဲ့တော့ကလောကထဲမှာလဲလင်ဆိုးမရဆိုးတွေရှိတယ်ခဏခဏရန်တွေ့ယုံကိုရောက်တကြီးအင်ကိုရောက်ရွာဥထာရှိရောက်အစစ်ဆေးတဲ့ကအပြစ်ကိုပြတယ်အပြစ်ကိုမပြနိုင်ပြန်ပေါင်းစီကြားအပြစ်ကိုပြနိုင်မှတဲနေကစားလင်းများပြက်စိတ်ဆုံးဖြတ်တာအဲ့ဒါလင်းများကိုကြအပြစ်ကိုပြတယ်ကြားအဲ့လိုစိတ်ပေါ်မကောင်းမကြသူကြားဘူးထိုက်မယ်ရှိကအထစ်ကျော်ကလင်းများတတ်မိတာပါသုံးပေါက်ရှိတယ်နော်တားရင်သားလေးတယောက်ကလေးလေးမာမာလေးပေါ့ကြောင်းထားတဲ့ကစားပြီးတော့မှလေးလေးမာမာလေးတန်းကြတော့ကြောင်းကထွက်လာခဲ့တယ်17နှစ်အရွယ်ရောက်လာပြီအဲ့ဒီကသူနိုင်တဲ့ပုံလေးတွေနဲ့နေပိတ်တစ်ခွက်နိုင်တဲ့ပုံလေးနဲ့ရီထမ်းမိဘကူတယ်မိဘရဲ့အဝတ်စားတွေဖွက်ပေးတယ်လျှော်ပေးတယ်ကြားနည်းနည်း15နဲ့16နဲ့တော်တော်လုံးနှင်လာပေါ့19နဲ့ကြတော့တန်တန်မာမာနော်အဲ့ဒါလိုလိမ္မာနဲ့သားတဲ့မိဘတာပါကမချစ်ဘူးလားချစ်မလားမိတ်တာတောင်တနေ့နဲ့လိမ္မာလဲမလို့ချစ်သေးတာကွယ်မိဘကကြားလားလိမ္မာတဲ့ပုဂ္ဂိုလ်တော်ကြီးအမတန်ချစ်တယ်နော်အဲ့ဒါလိုလိမ္မာတဲ့သားမိကြတော့ကဟောချွေးမကောင်းအောင်ရချင်တာဗျလိမ္မာတဲ့သမီးကြတော့သမီးကောင်းအောင်ရချင်တာပေါ့မရချင်ဘူးလားဟဲ့အဲ့ဒါတနေ့ကြတယ်အဲ့ဒါသားလေးတယောက်ကမိဘသဘောမကျတယ်သွားလေတာဗျာအဲ့ဒါအမျိုးလေးကအမျိုးသမီးကလည်းဘွဲရပြီးတော့အမျိုးသမီးလေးစောင့်မနေရလဲသူပြေးတယ်ရုပ်ဆင်းငါလည်းအသေးသေးလှတယ်ကြားမိဘကမကြက်ကွဘုန်းကြီးကဆိုပေးသားလိုက်တော့မှာကြားလားဟာမိဘကမကြက်ဘာကြောင့်မကြက်တာလဲဝေါ်ဟာရပြင်းညက်ဆုံးတက်တာကိုဒီနေ့တော့ငါသားသူ့လက်ချင်းနဲ့တေးမယ်ဆိုတော့ကြောက်တာပေါ့ဟာစဉ်းစားမကောင်းလား
ဆုံးတဲ့တယ်လို့ပြောမှလည်းဆုံးရလဲအကောင်ထဲဟုတ်ကြလားပညာပဲသူတို့အတက်ကအကောင်ထဲမဟုတ်ဘူးကြလားအကောင်ထဲဆိုလူလင်းသိမှာပေါ့စဉ်းစားဖို့မကောင်းလားအဲ့တဲ့စိတ်ဝင်ခါမှပေါ်တာလေ့လာဖို့မကောင်းလားအကောင်ထဲမဟုတ်ဘူးနော်အဲ့တဲ့အိမ်ဆက်တော့လေတော့တာမသွားနေဆိုသွားနေမသွားနေသွားတာပဲနောက်တော့လင်္ကာ6လလည်းကြာတော့အစိုးကြီးပြန်လာခဲ့အေးရတဲ့ဝင်နဖူးကန်ဆန်းကြီးခြေလေးကန်ဆန်းကြီးဖက်နေကောင်းပါလေဘာဖြစ်လို့လဲအိတ်ရှင်မအနေမကောင်းလို့ကြားလားသူဤစားနေမကောင်းဘူးပေါ့တဲ့နေ့ဘာနေ့လဲလာပြီနေအဲ့တဲ့အတက်ကလာပြီနေမှာပေါ်တာကိုလာဝယ်တော့လာပြီမှာပေါ်တာနောက်လာဝယ်ကြံသေးတယ်လာဝယ်ထမင်းလေးဆုံစားတာကသမီးသားဆိုတာအချစ်ဆိုင်နာကွမင်းအပြန်ခင်းတာပြန်မယ်ဆိုကြားလူတာဝယ်မင်းလစ်လွတ်တော့မှလစ်လွတ်မခံနေအဲ့ဒါအပြန်ခိုင်းတာအချစ်ဆိုင်တာတီပြီးတော့နေရတယ်မိဘကမတင်ရဘူးလားကိုမိဘဆိုတော့ယုံတာပေါ့နောက်လာဝင်သွားတော့အခုရဲ့အရင်တစ်ပတ်တည်းပို့ဆိုတဲ့လေနာတာကြောင့်ခေါင်းကက်တာကြောင့်ဗိုက်နာကြောင့်သုံးမလေးထွေပေါ့ပြန်တာပြန်စမ်းမပြန်ပြရစီနဲ့ကွယ်မင်းနေမကောင်းရင်အိတ်တာနေပါငါခါတဲ့ငယ်လေလို့ပြန်တဲ့အချိန်ကျမှပြန်မရစီပြန်တာပြန်စမ်းမပြန်မရစီနဲ့ပြောဆိုရင်ခွဲထဲမှာဆုံးပါတောက်တာမီးလုံးကြီးတွေဖွာကနေတောက်တာမင်းသားမီးလုံးကြီးပြူသွားတော့မီးလုံးတွေပြူသွားတော့တာရှိတဲ့စိတ်ရှိသေးရလားဟဲ့နေလေးပါမကြံဘူးငါအိုးတယ်ကြားလားဟင်းနေဖတ်တဲ့သမင်းစားတာအိုးကတော့ကြံသေးတာကြားလားခုရှိတဲ့စိတ်ကိုလည်းမကြံလားကြောက်မနေဘူးလားဟဲ့ကြောက်တော့တာကွာဆုံးတော့ကပြီးတော့အနာဘတန်လာပါပြောတော့သူ့တက်ကိုဘလူပါမပြောလို့နှုတ်ပြရတော့တာနော်ရှင်းတာထိုးတော့အိမ်ပြန်ခဲ့တော့တာပြန်တော့နောက်နေကြတော့သမင်းစားမယ်အေးရတဲ့ဝင်တော့တာမင်းသားကတော့အေးငါသားအနေမကောင်းလားနဖူးကိုင်းလိုက်ခြေလေးတွေကိုင်းလိုက်မကန်ဘူးလားနေကောင်းလားကောင်းပါလေဖားဖြစ်တော့မသွားနိုင်မသွားဘယ်လိုလဲခဏမေးတော့မိပါဆိုတော့သူ့ရီးစားဟာဆုံးတတ်တယ်ဆိုတော့ပေါ့သူတို့မလို့လေသွားညိုးလိုက်မယ်သူတို့မလို့လေသွားကိုပေါင်းစစ်ခွာတဲ့ကြားလားညိုးလိုက်မယ်ပြန်မိပါခဲတော့သွားတယ်ချစ်စလားကြောက်စလားကြောက်စီကွယ်ကြောက်စီမိဘတင်နဲ့စားတော့ကြည့်မစားနဲ့ဟောစားတော့ကြည့်တော့ဖော်ကြီးပေါ့ဆေးစားခဲ့တယ်မသားဘူးဟာလိုက်ဆေးစားခဲ့တယ်ကွယ်အဲ့လိုစီသေးမကောင်းလားအဲ့ဒါနဲ့ဟောရသွားတေရွာသွားနဲ့လင်9ရက်လောက်ကြားလိုက်ပြန်လဲလက်နောက်1လလောက်ကြားလိုက်ပြန်လဲလက်နည်းနည်းပါစိတ်တက်ပြီးပြောင်းသွားအောင်ပေါ့စဉ်းစားမကောင်းလားလေ့လာဖို့လိုတယ်နော်ဒါကြောင့်အကျိုးပြစ်ကိုသိတော့ချစ်တဲ့စိတ်ရှိသေးရဲ့ရှိဘူးအဲ့တဲ့အမျိုးသမီးကသူ့တက်တဲ့ပညာကိုလက်ရုပ်တော့ပေါင်းလို့ဖြစ်သေးတယ်ကြားအဲ့ဒီကိုရရှိတဲ့ခန္ဓာ၅ပါးကြမောဆရာတော်ကြားကြလူတက်ယောက်ျားကြီးလို့မဟုတ်လားခန္ဓာ၅ပါးသူတက်ယောက်ျားလို့မဟုတ်ဘူးလားအဲ့ဒီခန္ဓာတက်လို့တည်ခဲ့တာဘောဟာဘောမရည်တွေ့နိုင်ဘူးမရည်နေလို့သူတက်ခဲ့တာအဲ့ဒါသူတက်ယောက်ျားတော့တည်တဲ့ခန္ဓာမျိုးရရှင်သေးရဲ့လားမရပါဘူးဗျာခုတော့မိတ်ဆွေလို့ထင်တာကိုဖေလို့ထင်တာချာလားစဉ်းစားဖို့မကောင်းလားယံသူအစစ်ခန္ဓာ၅ပါးကယူပိခန္ဓာတက်လို့တည်ခဲ့တာမရည်တွေ့နိုင်ဝမ်းချိုးလို့တည်တာတည်းကြားဖို့လားစီးချုပ်လို့တည်တာကြားဖို့လားတွေ့အလို့တည်တာကြားဖို့လားအဲ့ဒါယူပိခန္ဓာတက်တာဖြစ်နေအောက်ချိုးလို့နာမည်ပေးဘူးလားဆေးမမိဘူးကွနော်ကဲဆက်တယ်လို့မပြောဘူးလားအဲ့ဒါယူပိခန္ဓာတက်တာယူပိခန္ဓာဖောက်ဆိုးလဲဟောဆောင်းကဘုန်းကြီးတို့အသေးကြီးတဲ့လူကကြည်နေခန္ဓာဆွတ်ချင်တာအဲ့ဒါအိသာပို့မပို့အေးရထဲမှာပါမှာတဲ့အေးရထဲပါမှာလေမလုံးနဲ့ကွယ်နေအောင်ပို့မယ်အိသာပို့ရတယ်ကြားလားမင်းငါ့ကိုကျွေးမကျွေးငါတည်ပြမှာတဲ့အဲ့မလုံးတိုင်းကွယ်ကျွေးရတာမကျွေးတည်ပြမှာတဲ့ဗျအဲ့ဒါလိုယူပိခန္ဓာနှိမ့်စစ်တာတက်ခဲ့တာမရည်တွေ့နိုင်ဘူးနော်ဝရဏိခန္ဓာတက်လို့တည်ခဲ့တာမရည်တွေ့နိုင်ဘူးစားလို့ကောင်းတာစီစကားပုံတာဥပြည့်လို့တည်တာကြားဖို့လားဟာဝေဒနိခန္ဓာတက်တာဗျဝေဒနိခန္ဓာတက်တာကြားလားသိဉ္ဇခန္ဓာတက်တော့ဆေးထိုးမှလို့တည်တာကကြားဖို့လားအဲ့ဒါသိဉ္ဇခန္ဓာတက်တာဟေးကြားလားအစာမတော်တော့တစွမ်းအသွားတော့တလန်းတော့မဟုတ်ဘူးလားအဲ့ဒါသင်္ခါရခန္ဓာတက်တာဝ
ဝိညာဉ်နဲ့ခန္ဓာတတ်တာကလည်းမရည်တွေ့နိုင်ဘူးသမီးသားက10တန်းတော့ကသမီးသားရိုးတန်းနဲ့သူတို့ကဘွဲ့လွန်ပြီးခါမင်္ဂလာလက်ထိုင်မလို့သူတို့သစ္စာမပြုကြဘူးလားဘွဲ့ကရလာခဲ့ပြီနော်မိဘ၄ပါးမင်းကလေးဖေကမိဘလည်းယောက်ျားလေးကိုမလို့ယောက်ျားလေးကမိဘလည်းမင်းကလေးကိုမလို့ကြားရတာသဘောမတူဘူးသူတို့သမီးသား2ယောက်ကတော့သူလေးပါမနေရရင်အစိတ်တော့လို့သိမယ်အစိတ်တော့သိတာကြားခွဲလားအဲ့ဒါဝိညာဉ်နဲ့ခန္ဓာသက်တာဟုတ်လားကျိုးဆွဲချလို့သိမယ်အဲ့ဒါဝိညာဉ်နဲ့ခန္ဓာသက်လို့သိတာရည်သေးခုံဆင်းသိမယ်တဲ့သူတို့တကကြားခွဲလားအဲ့ဒါဝိညာဉ်နဲ့ခန္ဓာသက်တာကြအဲ့ဒီခန္ဓာအကျိုးပြကိုသိနောင်တပံတဲ့ခန္ဓာမျိုးရချင်သေးရလားမရချင်တော့ဘူးနော်အဲ့လိုလေ့လာဖို့မကောင်းလားတရားအထုတ်တော့တရားပြောက်တော့ကိုမဆာတရားတွေ့တယ်မဟုတ်ဘူးလားတရားတွေတွေ့တာလေဒုက္ခသစ္စာတိပဲစပါ၄ပါးကိစ္စမေတ္တခဏလည်းမဟုတ်ဘူးလားတိမှပဲနေတာနော်အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒီနေရာရောက်အထုတ်ကြရလားကဲလက်ဆိုကြယူပိခန္ဓာဟောပြန်တာပမာရေမြုပ်လို့ရေမြုပ်ပုံပြုရှေ့ပြည့်ရှုရမှုမင်းနဲ့ဖို့ကဲယူပိခန္ဓာရောက်ခုလဲညောင်းလဲခိုက်လဲပြုလိုက်မျိုးဖောက်ပြန်ပြီးတော့မနေဘူးလားစဉ်းစားဖို့မကောင်းလားအနှစ်သာရရှိရလားရေမြုပ်ကြီးနေပြီလို့မဟုတ်ဘူးလားဖောက်ပြန်ပြီးတော့မပြည့်လားအဲ့ဒါလိုယူပိခန္ဓာတက်ခန္ဓာမရေတွေ့နိုင်ဘူးနော်အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါလူရဲ့ချက်ဖြစ်ပြပါသစ္စာတိပဲလို့မဟုတ်ဘူးလားဒုက္ခသစ္စာဆိုတော့တေခန္ဓာကြီးကိုတာယာတွေ့တတ်တဲ့သမုဒိယလာအောင်မလားဝရဏိခန္ဓာခံစားတာပမာရေပွက်လို့ရေပွက်ပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့တင်ညက်ခန္ဓာမဲ့သားတာပမာတန်းလျက်လို့တန်းလျက်ပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့သင်္ခါရခန္ဓာစစ်စောရာပြုပြင်တာပမာငှေပြောလို့ငှေပြောပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့ဝိညာဉ်နဲ့ခန္ဓာဝေထွေလာကြံတိတာပမာမြစ်လှဲ့လို့မြစ်လှဲ့ပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့အဲ့ဒါအလုပ်ပေးတရားဗျစဉ်းစားကဲဖြစ်ပြပါသစ္စာချမ်းသာတဲ့တရားလားရှင်းနေတယ်ရှင်းတယ်လို့သိတော့နောင်တပံတေခန္ဓာမျိုးရချင်သေးရတယ်သိတော့ပယ်တော့တာနော်ရှင်းတယ်ဆိုတော့ကဲတဏှာလာသေးရဥပါဒံလာသေးရကံလာသေးရပရိစ္ဆသုပ္ပ၃မျိုးမပြတ်လားနောက်ခန္ဓာစမသိလားနိရောဓသစ္စာကဲမြင်စေခန္ဓာကဖြစ်ပြပါသစ္စာတိတာကနောက်ခန္ဓာမလားလားပရိစ္ဆသုအကွက်ဖဏကွက်ရှိတဲကွက်လည်းဖဏပါငါးလေးလီဒီရှစ်သွဲကိုဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအလျောသောရှင်ဝပฏิပတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုသူစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပအလျောသောရှင်ဝပฏิပတ်ဖြင့်ဓမ္မတရားတော်မြတ်ကိုဥစေမိဒ
ဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားပူဇော်ပါ၏ရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ်တိယဤလောကုတ္တရာတရားဘုပ္ပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ဃာတော်အရှင်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလုပ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဌာကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုတ်နံတရားတို့၏မဖြစ်ဝေစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းအနာမတေကသံတရာမှစ၍တော်ဆက်ခဲ့ဘူးသောမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဣမာတံပရိသနိစ္စတရားနာစီဝေတုကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းမြင်မြင်တည်းပြည့်ရှင်မင်းတို့အား၎င်းမရေတည်းယမမင်းတို့အား၎င်းဟိုဆောင်နဲ့အင်းဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာကာသစိုးနဲ့တောဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကပါဠနာမည်ကြီးမှစ၍31ဘုံကျင်လီကြကုန်သောဝိနိယဒုခိတဒေါခိတတတ္တဝအပေါင်းတို့အားဘာစီယာမအမြပြေဝေပါကုန်၏အမြရကြသည်ဖြစ်၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာလုံးအစန္ဒကလုံးတော်ဒီဤဝကြရင်းလျင်သူတော်ကောင်းတရားကျိုးစားပွားများအာထုတ်နိုင်လွယ်ကြသည်ဖြစ်စေမြတ်ယော